ဒီကနေ့သာသနာတော်နေ့2563ခုနှစ်ဘုရားဝါဟကောသတ္တကရ1382ခုနှစ်ဝါဇောလပြည့်ကျော်ခရစ်နှစ်2019ခုနှစ်ဇူလိုင်လ22ရက်တနင်္ဂနွေနေ့ညနေခင်းက3:59မိနစ်တိတိချိန်မှာစတင်ပြီရန်ကုန်တိုင်းဒေသကြီးတကောင်ကျက်တဲ့မြောက်ပိုင်းမြို့နယ်42ရက်ကပုံမှုပါတို့လမ်းမကြီးနေ့၌ကျင်းရှိသောကိုယ်ရဝိပဿနာတရားစခန်းသာသနာ့ရည်သာရည်တွင်ဝင်စဉ်ရင်ကျက်ပါအပ်သော32ကျင်းရောက်အခြေခံဝိပဿနာသင်္ခေတရားစခန်းဝင်စဉ်ရင်ကျက်ပါရပါဘယ်ဒီကနေ့ညနေပိုင်းဟောကြားပြောရဖို့အလဲကျလာတဲ့တရားတော်ရဲ့နာမည်ကအခြေခံဝိပဿနာဒီမဲ့ဆရာတရားတော်ပထမပိုင်းအလုံးပြောတယ်ပါလေအခြေခံဝိပဿနာဒီမဲ့ဆရာတရားတော်ပထမပိုင်းရှင်ရချင်းသာတို့ခင်ဗျားတို့စောင်းတော့မဆုစောင်းတော့ဟင်တိုင်းအဲ့တော့မနေ့ကတရားလေးကိုပြန်ပြီးတော့ဆက်ပါမယ်ရမယ်တော့ပေါ့တော်ကြီးတွေပြန်ရင်းနေပြီလားပြန်ပါဘူးဗျာဘာလို့ရသေးလဲပါပါဗျာနောက်ထပ်ဘယ်တော့ပါပါဗျာဘယ်တော့တော့ကြာဟောလို့ရသေးလဲပါပါဗျာဟုတ်ဆက်လာတယ်6ဆောင်ချင်းချင်းတော့နော်ကိုတော့6နာရီတက်တော့မကျော်သေးနဲ့ဆိုတာမျိုးပေါ့နော်အဲ့တော့ဘဝတရားရဲ့အဆက်ဆက်ကပါလာတဲ့ပြိလိအကျင့်တွေကိုအလေးအကျင့်တွေဝဲတာကိုဘာလို့ခေါ်လဲဆိုတော့တော်တော်ဝါဒနာလို့ခေါ်ပြောတာဘာလို့ခေါ်ဝါဒနာပါဗျာအကျင့်ဇယိုက်ဝါဒနာသုံးမျိုးရှိပြောတာဘာလဲပါအကျင့်ဇယိုက်ဇယိုက်ဝါဒနာတရားနေရတော့ရက်၄ရက်၅ရက်၆ရက်လောက်ဆိုတော့အချင်းလို့ခေါ်တဲ့ခလာတလားတလားသုံးရက်လောက်ဆိုရင်အဲ့ဒါကိုဇယိုက်လို့ခေါ်တယ်တရားရတော့ဒီဝမ်းကြရက်ကပါလာတဲ့မူရာဝဲတာကိုဇယိုက်လို့ခေါ်တယ်တရားနေရလုံးကဆွဲတာတဲ့အချင်းကြီးကိုဝါဒနာလို့ခေါ်တယ်အဲ့လိုခေါ်ပါဝါဒနာပါဗျာအဲတော့ဦးဇင်းငယ်တော်ကဦးဇင်းတို့က session နဲ့မှာတရားတရားသာပြေရောပွဲရစကောမှာဓမ္မစီရနှစ်ချမ်းအောင်တယ်တက်နေစင်မှာကိုရင်လေးဘုရားမှာပဲရမ်းမခံသေးရင်မှာဓမ္မစီရအောင်တယ်အဲတော့တောင်းနေရောနှစ်ဝက်သုံးဝက်နဲ့ဓမ္မစီရနဲ့ကိုရင်လေးဘုရားပဲအောင်တော့ရမ်းမဖြစ်ခင်အောင်တော့လူလိုပြောရင်စာတော်လေးချင်းမှာပါတော့နည်းနည်းသကရဏရောသူချမ်းမတာပညာမှန်ကြီးသရပါကြီးပညာမှန်ကြီးပါလေဗျာပညာနဲ့ပတ်သက်လို့ဒီလိုသလူတော်ဆိုပွားရစံကြောင်းလေးအောင်စာနဲ့ပညာပတ်သက်လာအဲ့လိုဖြစ်တော့ဦးဇင်းကကိုယ်လည်းတက်တယ်လို့ကိုယ့်ရဲ့တပည့်တွေကိုလည်းတက်စေချင်တော့ပြည်တော်ကကလေးတွေဦးဇင်းရဲ့တပည့်ဦးဇင်းလေးတွေကိုရင်လေးတွေကိုစားစရာလိုတင်လဲဆိုတော့တော်ကြီးဘမော့ရှိထိတ်ချိုးပြီးတော့တို့တယ်ဒီနေ့ကရင်ဝိုင်းဆက်ချာဇောကရင်ဟောက်ကနေတော့ပြုပြည်ဒီလိုကိုပြည်ပြပါဆောင်ပြန်စာတလုံးမရနှလုံးမရသုံးလုံးမရဒုံနမြေဒုံနရရင်ဆရာသမားကမမလာဘူးတပည့်တွေနဲ့လာတယ်ကိုကတစ်ဖက်သက်ဆိုင်ကြတယ်လက်နဲ့ခေါ်ရင်သူလက်နာကိုလက်နာအဲ့တော့ညီမြလည်းပြောရသူကတော့ဆံမြတ်လို့ဆိုလည်းနဲ့ဘိုးနာခံတယ်။ကိုကတော့ဆရာတော်ကနေအနာနဲ့လျှော့ဆော့ဒုံးနေမြဲ။ဟုတ်ကဲ့။ဟုတ်ကဲ့။ဟုတ်ကဲ့။အားလုံးကြည်ကြည်ကြားရမှာများ။ဆရာ။ရတဲ့လူကရတော့တာပဲမရတဲ့လူကမရဘူးပဲ။ပြောရပါလေ။ရတဲ့လူကရတော့တာပဲမရတဲ့လူကမရပါဘူးပဲ။ခင်ဗျားတို့ကဒါရီဝဇကားမပြောပါနဲ့ဆိုတော့၃ကောင်းတယောက်၁၀တဲ့မျိုးရှုပ်ပွားနေပါကြီးယောဂီတဲ့ဘယ်လိုလဲစိတ်တွေတုံးတာမို့ဟုတ်လားပါဗျာပြောတယ်ဆိုတဲ့အချိန်တိုင်းတာရည်လည်းလူလည်းရှိကြည့်ရှိမှာပဲမလိုက်တာလားလေရှိမှာ
လိုက်တာလားလဲမလိုက်တာလားဘာများမဲ့ဆက်လိုက်တာပါဘုရားဟောတည့်ရတော့ဝါသာမျိုးကောင်းမျိုးကောင်းခေါ်တော့နော်အဲ့လိုလိုမျိုးကလည်းကောင်းလို့ကောင်းကလည်းထိုးလို့ဆိုတယ်လည်းပဲဖြတ်နေရမှာပေါ့ဒါလဲဆိုတော့အဲ့ဒါကိုဝါသနာလို့ပြောတယ်ပါလို့ဝါသနာပါဘုရားဦးဇင်းတို့ကောင်းတော်ဘုရားလေးမှာဘုရားကောင်းတော်ဘုရားလေးမှာပထမဆုံးသောကောင်းတော်ကအရဟံပါလို့ခေါ်လို့အရဟံဝါသနာတလေးအထုံဝိညာမဝိမရိတ်ဝဲဝဲပိတ်တော်ရွှေစိတ်ပြန်တဲ့လောတန်ရှိတဲ့ချင်းမေမေပြည်သူကြည်မြုကောရောသူတော်တန်တန်ဘုသောခန္ဓာမူတိုင်သောယေချောင်းရောက်လည်းပဲအရဟံတိဟုသောကုံတော်ကြီးဖြင့်အံကြီးပေမကုံမြမဘုံတိုင်အောင်ပြန်လိုက်ကြောကြာခြင်းရှတော်မူခဲ့ပါပဲတည်းအရဟံသောကိလေသာတွေအကုန်လုံးကျင်းတယ်အရဟံသောပါရေအကုန်လုံးကျင်းတယ်ကိလေသာတွေအကုန်လုံးကျင်းတယ်ယဟန္တာကိုရောညတိလည်းကိလေသာကျင်းနေကြီးရောအလသာလည်းကိလေသာကျင်းတယ်သာရိပုတ္တရာလည်းကိလေသာကျင်းတယ်ရှင်မောကလလည်းကိလေသာကျင်းတယ်ရှင်သီဝတိကိုရေလည်းလည်းကိလေသာကျင်းတယ်ဟုတ်လားတင်ကုန်လီမာလာယဟန္တာကြီးလည်းကိလေသာကျင်းတယ်တတိယ60ရှိတဲ့ရှင်ဘာကုလလည်းကိလေသာကျင်းတယ်ဟုတ်လားတတော်130ရှိတော်မူတဲ့ရှင်မဟာကပ္ပဗုဒ္ဓမြတ်ကြီးလည်းကိလေသာကျင်းတယ်ယဟန္တာမန္တမြတ်ကိလေသာကျင်းတာကျင်းတော့အတူတူပဲဒါပေမဲ့သုံးလောကတုဒ္ဓမြတ်စွာဘုရားကတမန်ယဟန္တာကြီးနဲ့ဘာပို့တယ်လဲဆိုတော့သိကြနေတာဝါရဏာနဲ့တကွာကျင်းနေပြောတော့ဗာလေဗာလေဝါရဏာနဲ့တကွာကျင်းနေပါဗျာတသတရာလုံးကဆွဲလာတဲ့ဝါရဏာဆိုတော့ပြိတ္တိယဟနာကရမေဒီကိလေသာ10ပါးကျင်းသွားတယ်အာသဝတရား4ပါးကျင်းသွားတယ်ယဟနာဖြစ်သွားတယ်ဒါပေမဲ့ဝါရဏာကိုတော့မဆုံးဘူးတသဘာလို့တော့မဆုံးဝါရဏာကျောင်းလည်းမှာရှင်မောကလကိုရောမြေကြီးကတိတ်ဘဝကမြောက်ဘဝအချိန်ကာလရာကျွတ်ခဲ့လို့တဲ့ဒီဘဝရောက်ရဟန္တာဖြစ်တာကမှဟောပရိပဲတော်ရောက်တော်ရောက်သုံးလေးပေလောက်ကြီးရဲ့ရင်းမြောင်းစင်းမရှောက်ဘူးသွက်ခနဲ့ခုံလိုက်တယ်ပါဠိရတာဒီကပါဠိစကားရှိတော့မရှိပါဘူးဒါပြောတဲ့စကားလုံးပြောတာပါဟုတ်လားရှင်းပြောရုံဆိုရင်အမှန်လို့ယူသားလို့ပြောတာတော့မဟုတ်ဘူးနော်အဲ့မဲ့ပါဠိတရတိကမှာရှင်မောကလကိုရောမြေကြီးအဲ့လိုသွားတယ်လို့ပဲပါဠိတရတိကမှာမှမရှိပါဘူး။ဒါမရှိပြောရုံဆိုတဲ့စကားရှိ။မှန်ပါပါဗျာ။နောက်ဆုံးတော့ရှင်ပိဋိဏဝတ်ဆလို့ခေါ်ရတဲ့ယန္တာကိုရောမြေကြီးကတတိဘဝဘဝပေါင်းမှာသူကချမ်းသာကြွရတဲ့ရှင်သခင်တွေကြီးပဲဘဝပေါင်း1500ဖြစ်ခဲ့လို့စတတ်တာ။ဒီဝါလည်းချမ်းသာကြွရတဲ့တစ်ချီရှင်သခင်နောက်ဘဝလည်းချမ်းသာကြွားရတဲ့ညိုယိုအရှင်သခင်ဘဝပေါင်း1500ဆက်တိုက်ပြဿနာမလို့ဆက်တိုက်ဆက်တိုက်ဆိုတော့ဒီဘဝယန္တာဖြစ်တာကမှကျန်တဲ့လူတွေကိုသူကလေဟဲ့ကောင်အနမိန်ဆုံးဟဲ့ကောင်ဒိဏတော်အဲ့လိုအိဗယ်ပြောရတယ်ပါဠိလိုစေကလုံးနဲ့ပြဿနာကစေရေးတိုင်းသာပြီးတော့လူတွေကိုခေါ်တတ်တယ်ဟုတ်လားဆရာပြောတဲ့အခါမှာမောက်မောက်မှန်ပါကွာချမ်းသာကြွားတဲ့အရှင်သခင်မျိုးကလာကျန်တဲ့လူကတော့လူမတင်ဘူးကြုံမယ်ဟုတ်လားမှန်ပါပါဘုရားလောကကြီးမှာဘယ်တော့မှအချင်းကြောင်းလို့မရဘူးသုံးယောက်ရှိတယ်မှန်ပါပါကြောက်ဘူးလားမှန်ပါသူအဲ့သုံးယောက်နဲ့မပေါင်းနိုင်ကြောက်စရာလူတွေဘုန်းကြီးလူတွေစစ်သားလူတွေအနည်းရောက်တယ်ဘာနဲ့ဘာနဲ့ဘာနဲ့ဒီလိုပဲသာလို့ပဲတွေ့လို့ဘုရားပဲရှင်နေတာဟုတ်လားကျောင်းဆရာကပြောကြတာပါလေတွေ့လို့ဘုရားပဲရှင်နေတယ်ဒီရကကိုတိကိုတက်ကြီးပဲကိုဝဲဆရာဘုန်းကြီးတွေကဟိတော့နေဗာကိစ္စလည်းသုံးကပ်ဖို့သွားချောက်နေဘုန်းကြီးဆိုတာပြောပေါ်တယ်ပေါ်တယ်ကတော့လားမင်္ဂလာပါကျောင်းပါကိသုရဝိဘာပြောနေတယ်လဲအဲ့ဒီမပြောဟိတော့နေဗာကိစ္စလာငေါက
Wadhanari. Hola. Hola. ဟုတ်လားအမှန်ပါဗျာအဲ့တော့လည်းဒီတော့ဘုရားမှာကြည့်တဲ့အတိုင်းဦးဇင်းတို့ဝါဆိုလာပြီးဒီတိုင်းကြီးက
ပါရင်လာတော့ငါဘာလို့လာပြေကစာပြီးတတိယလာပြေနေတိုင်ကဘာလို့တော့ငါဘာလို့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 ဘ
120လောက်ကုန်မဲ့သဘောရှိတယ်အချိန်လေးကမကောင်းအဲ့ဒါလည်းကဲလူကြီးနဲ့လူကြီးနဲ့လူနိုင်ပါတယ်ဆို300လောက်လူခံတဲ့ခါမှာဒီမနိုင်ငံကထိုင်းနိုင်ငံကစင်ကာပူနိုင်ငံကစိုက်ပြီးတော့များစွာတူရလို့ဗရမပါဠိတော်ငါးအုပ်ကြီးဆုံး60 80လောက်နဲ့ကံစမ်းမဲ့မပေါက်တဲ့ပုဂ္ဂိုလ်တွေကိုတရားကိုတအုပ်ပါဠိတော်ကြီးတအုပ်လူမဲ့ဆိုပြီးဘုန်းဘုန်းတို့စီရင်ပါတယ်ဘုရားတော်ဆက်လိုက်ရတယ်ပြည့်စုံတယ်အောင်ဓမ္မမနက်ကစပြီးပြောပါမယ်အဲ့တော့ဒိဋ္ဌိကဘာလဲဆိုတော့ကောင်းတော့ဦးဇင်းတို့ကနေရှိရမြရဲရှိရမြဘယ်လိုလုပ်ရင်ကုသိုလ်ရမလဲလို့ပြောပါတယ်ပြန်စံပါလိုက်ပါလေဘယ်လိုလုပ်ရင်ကုသိုလ်ရမလဲကိုကိုယ်တိုင်းလည်းလုပ်တယ်သူတော်ဘာကိုလည်းတိုက်တော်တယ်ဘယ်လိုပါလို့သင်လဲလူခံမှုစီမရှိပြက်ခံမှုလည်းစီမရှိပါဘူးဒါတော့ဘာလို့သင်လဲစက်ကကြတဲ့အခါမှာငါဆိုဘုံမကြောင့်တန်ခါငါးပါးရှိငါဆိုလူလိုက်ပဲမကောင်းလားကောင်းပါတယ်ဗျာကောင်းဆောင်နေတဲ့လုံးမနိုင်နော်ရေစည်းတို့ဟာကိုယ်နေရှိမတတ်မရရေအဲ့တော့ဂျန်နဲ့ဟာနဲ့လေရောကြည့်ကြည့်ရဲ့ပမာဏမှာဘုမဟုတ်ဘာဖြစ်ချင်တယ်ဆိုတော့ဈိတာမှာတရားစကားဝင်တဲ့လုံးကြီးကူမိုးရရောက်လာပြီနော်မိုးကောင်းရင်ပါလေဘုဂုတော်ကိုလူကြီးပြေးပြောတာ။တရားစကားဝင်နေကောင်းပြန်ကောင်းပါဘူး။ဘုရားကြီးဆောက်ကြပြီ။သူတို့ချက်ချင်းတွေ့ရောက်လာ။ခုမှငိုကြတာလည်းဆိုရရှိတယ်။နေမပူပါနဲ့ဟိုမလို့ဘူးလုံးကကြီး။အဲ့တော့ဘိုးရဲမှာလည်းပဲဘိုးကရေကုန်ဘိုးကသိကောင်းတာဆိုတော့အဲ့တော့လည်းရုံဝေးဆောင်တွေကိုပြင်လို့အချို့ချီရဲလေးတွေနဲ့ဆိုတော့ချီရဲရတဲ့အခါမှာတော်မရှိပါသေးတော့မမကြောင်းတော်တွေဆိုသိချုံလို့ကောင်းပါအောင်ရေပွေးဆောင်တွေဆိုတော်မီတပည့်ဆူဒီဟောမတော်မီတောင်းတောင်းပွဲဒီပါလို့ရှိတယ်တောင်းတောင်းပွဲလို့ဆိုနေဒီလိုလေးလူခိုင်းအိမ်ပြတရားကုန်းရောက်ရောက်ပြန်ပါလေသူတို့ကလည်းရှိဖို့မရအဲ့ဒါတကယ်အခုလူကြရတယ်ဘာလို့သင်္ကေတတို့လူကြရတယ်အဲ့ဒါဦးဇင်းတင်ငယ်ငါးဆောင်လူခံပါလေကျောင်းတန်ငါးလောက်ငါးပါးတော့တပါးတော့ပေါ်ရအရေဦးဇင်းတို့အလင်းကျောင်းလေးကိုလည်းရောက်ရပါပေါ့ထဲတရားဆိုရင်စဉ်15ဒင်း18ဒင်းရောက်တော့ခုံပါမယ်ဆိုရင်ကိုယ်စဉ်စဉ်တော့ခုံဆိုင်အောင်ပေါ့ဒါဆက်ပြီးတော့ရုံဝေးဆောင်တယ်ဘယ်ပြောလို့ရှိရင်နည်းနည်းချူလေးတရားတော့ဟုတ်တယ်လေပေါင်းကြတော့မဟုတ်ဘူးလားမောရင်းရတော့ရကြတော့မိုးအင်းလေအခုစင်္ကြရီပါလေးတွေချောင်းရတယ်ပြောနည်းနည်းလေးတော့နည်းနည်းမှာပေါ့ဒါရုံဝေးဆောင်လေးကပို့ပြီးတော့ပပလေးတွေပါရုံဝေးဆောင်ပါလေးတွေလေဒါဆိုလေပပလေးဆိုတယ်လေအဲ့တော့ဘောတန်ရရားလျှောက်တော့ဘုန်းဘုန်းရဲ့ဆင်းရဲတော့ဆက်ခဲ့ကြတယ်ပြောတော့ရှင်တော်မျိုးတော်တို့တရေအာလဘိုးကြီးချင်ပါကြီးအစိချင်ပါကြီးနဲ့ဆက်တာရရားချင်းပြေးချင်းနဲ့ဘလုံးနေရင်ပြည့်စုံနိုင်မှာမလဲဘလုံးနေရင်ချမ်းသာနိုင်မှာမလဲဘုန်းဘုန်းကဒါပဲပြောပါလေဟုတ်လားအစာလဲစားမို့သွားလဲသွားမို့လို့ဒီလဲနေမို့နောက်ဆုံးတရားလဲတရားမို့ဘယ်လိုလုပ်ရင်ကုသိုလ်ပေါ်ရမလဲဘယ်လိုလုပ်လို့ရှိရင်သူတို့ကတရားသီးတွေပို့တိုးရလာမလဲလို့တွေးပြီးတော့ဘုန်းဘုန်းတို့ဆောင်ရွက်ပါလေအဲ့တော့ရရှိခဲ့တော်စင်ပြိဿပေါ်တော်တော်နဲ့ဒါလေးကိုအာရုံယူပြီးဒါတို့ကငါတို့လည်းပဲအများတိုင်းကုသိုလ်ရအောင်လုပ်မယ်လို့ပြောတာဟုတ်လားကဲရှင်းနေတော့လေဒီနိုင်စတဲ့မနေ့ရှိတော့ဒါနိုင်ကြီးဆိုရင်တော့မိနစ်လေးတော့ရှိတော့ပိုရဝိုင်းတော့6နာရီနောက်ဆုံးကိုတော့ဆိုတော့ကဲစာရည်ပြန်ကဲမနေ့ကလေးပြန်စားတက်တာပဲပြန်စားဆိုတော့တရားတော်ထိုင်ရင်ပါလေတရားတော်ထိုင်ရင်ပါလေဘာရင်မဲစိတ်နာမရှိဘူးဘာရောအဲလိုစိတ်တော်ကနေတရားထိုင်တာ
ဘုရားရှိခိုးလည်းပါအင်းစင်ကြီးပါလေကိုယ်ကိုရကြရှိခိုးရှင်မရှိခိုးမဲ့ဟာလေရှိခိုးရလားရှိခိုးပါလေဘုရားအရေးရတော့ဘောင်းဘောမှာ
ဘုသောငယ်ရလို့လားဟုတ်ပါဘူးဗျာရုပ်ဘောမယုံတော့ဘူးလားအကုန်လုံးကဘုရားရှင်ရဲ့ချစ်ကျွန်တော်တော်ကြီးရတယ်လို့ဆိုတော့သူကိုယ်ရနေရာနဲ့ပြီးတဲ့ရှိမှာဆိုတော့ပြီးတဲ့ရှိချောက်ကျော်ကိုပါအိတော်ပြရမယ်ဘောဆိုဆက်ပြီးရောနမတောကိလေသာဆိုတာဘာကိုခေါ်တာလဲမနေ့ကကြံခဲ့တာလည်းနည်းနည်းရှင်းရအောင်ခင်ဗျားတို့ဆိုရကိလေသာဆိုတာဘာကိုခေါ်တာလဲကိလေသာဆိုတာဘာသာကားလို့ဖြစ်နေပါလဲဘာရင်းနဲ့ယနေ့မှသိရဒိဋ္ဌိနဲ့ဝိသဘာကဆိုတော့လေဒိဋ္ဌိကျွဲလွဲနေတယ်ယနေ့မှတဏှာရကကိလေသာဆိုရင်တမျိုးနားလည်နေတာလေစိတ်ကိုညင်ညူးနေလို့ကိလေသာလို့ခေါ်ပါလေကိလေသာက7ပါးရှိပါလေခဏတော့ပါမယ်အဲ့တော့ဒီလိုတွေကျွန်တော်ကောင်းလို့ဆိုရင်အားလုံးကြားဘူးလေကိလေသာ7ပါးကိလေသာ7ပါးမကြားဘူးလားကြားဘူးလားဒါပေမဲ့ဒီလိုတွေကျွန်တော်ကောင်းတယ်ရေရေရွာလေးပြောရတာကကိလေသာဆိုရင်ဒီကောင်ကတော့ကိလေသာများတယ်ဒီကောင်ကတော့ကိလေသာများတယ်လေနည်းအောင်ပြောရလို့လေဟုတ်လားကိလေသာဆိုကိလေသာဆေဝါးတဲ့ကပထမဆုံးသောကိလေသာဆိုတဲ့တဏှာယာကလောဘကိလေသာကိုပဲကိလေသာလို့ထင်တယ်ဟုတ်လားလောဘတော့ကဒေါသကိုကြိုက်ရင်ကိလေသာလို့ထင်တော့နင်တော့ငါစိတ်ကိုကြည့်ရင်မဟုတ်လားစနေနေ့ပြီစိတ်ကြီးတယ်နေတဲ့ရင်ထဲမှာဖွေးလာတာပရိနမေဝါထွက်ထွက်တဲ့မှန်တယ်သူကြည့်တော့ကြုံပါတယ်အဲ့ဒီဒေါသကြတော့ဂုံယူနေကြတယ်အဲ့ဒါလဲကိလေသာပဲဆိုတာမမင်းနဲ့ဟုတ်လားကျေပုဂ္ဂိုလ်မှာအသားကမမင်းနဲ့ရွှေလေးကြောင်လုံးဝတ်ထားတာမတက်မရတော့မမင်းနဲ့ဝါဝါနဲ့လိုက်ကုန်လိုက်ကငါတို့တဲဆိုဝတ်ကုန်မဝတ်ဘူးဆိုင်လျှောက်တိုင်းနေတာကဘာတရားလဲတော့မာနတရားပြောပါတရားလဲမာနတရားပြောရတော့လိုက်ပြီးတော့မတိုင်းပါနဲ့မနိုင်ပါနဲ့မတူပါနဲ့မရှင်းပါနဲ့မပြိုင်ပါနဲ့ကိုယ်ဘဝနဲ့ကိုယ်ဘဝသူ့ဘဝနဲ့သူ့ဘဝအစည်းပါနေတဲ့ရင်းနဲ့ဆရာကြီးဟုတ်လားမတူပါဘူးဘဝဟာဒုဗ္ဗကဘာမှာလို့ရတန်းခွန်တော်ရှိတယ်ကိုယ်ဘဝနဲ့ကိုယ်နေဖို့ကိုယ်စိုင်နဲ့ကိုယ်ကံတရားကဘူဖပရိက္ခာဘယ်သူနဲ့မှတူကြမှာမဟုတ်ဘူးတရားရောက်တရားရောက်တဲ့တူတယ်လို့ပြောခံရရင်ရှက်စရာလုံးမှအဲ့ဒါဘုန်းကြီးညာမဟုတ်မင်းကကြော်ရင်းတဲ့လူတွေမင်းကဆိုင်ဆိုင်တဲ့လူတွေမင်းကတတ်ပုံမြင်တဲ့လူတွေနင်ကအိန္ဒြာကြော်တဲ့လူတွေပြောခံရရင်ကျွန်တော်မိုးချပါဘူးဟုတ်တယ်လို့ကိုယ်စံရဘယ်လိုလဲသူကဘောင်းမောဒီရေကငါကလာပါဗျာယာမလို့လက်ကတော့တိရလိုပါလေတိရလိုဟာတိရဒီလိုပါလေသူ့ကုံစိတ်ကလည်းသူရှိလို့ဒက်တာကြီးရလည်းသူ့ကုံစိတ်ကလည်းသူပဲမှန်ပါဗျာဟုတ်တယ်မလားဦးကြီးတော့ယာမပဲယာမဝရကလည်းသူ့ရဲ့ဇာဝရကလည်းသူ့ရဲ့ဘုံစိတ်ကလည်းသူပဲဂံဗီလည်းသူ့ကုံစိတ်ကဘုံစိတ်ကလည်းသူပဲဟုတ်လားကိုပါကျဲလို့ပါလို့သူ့ကုံစိတ်ကလည်းသူပဲနော်အဲ့တော့ပြောချင်တာကကိုဘဝနဲ့ကိုသူဘဝနဲ့တူပါမတူပါနဲ့ပြောချင်တာကတော့ယထိတော်လည်းပါကကိလေသာလို့ဆိုလိုက်ရင်တဏ္ဍာယာကလောဘသမုဒိယသစ္စာကိုမှကိလေသာလို့ထင်ကြပြီတကယ်တကယ်ကျတော့ကိလေသာဆိုတာအနတ္တိကကဘာလဲဆိုမိမိရဲ့ကျူးစင်နေတဲ့စိတ်ကလေးကိုညှဉ်းနွမ်းနေတဲ့တော့ကြောင့်ညှဉ်းညူးနေတဲ့တော့ကြောင့်တနည်းအားဖြင့်ညစ်ပေနေတဲ့တော့ကြောင့်တနည်းအားဖြင့်ညစ်ပတ်သွားစေတဲ့တော့ကြောင့်အဲ့ဒါကကိလေသာလို့ဟုတ်လားမှန်ပါဗျာကိုယ့်ရဲ့မူလစိတ်ကဘဝိနာမိတယ်ပပတရံတူတော့မိမိရဲ့မူလပရိသေစိတ်ကဖြူရှင်ပါတယ်တူတော့အဲ့ဒီဖြူရှင်တာကိုဘေးကအာယုဏဘာတွေကဝင်လာတဲ့ခါမှာအယောင်ဆုံးလိုက်တော့ဘွားယောင်ညီယောင်ကြာယောင်ခရဲယောင်မရဲယောင်ယောင်တွေကွဲသွားတယ်လို့ပဲအဲ့လိုအာယုဏပရိကတွေပေါ်မှာကိုယ်ကဝေဒနာတွေပါလိုက်တဲ့ခါမှာလောဘတွေဒေါသတွေမောဟတွေသမာဓိတွေအိဒါတွေမစရိယတွေအဲ့လိုတွေနဲ့အယောင်တွေဆုံးပြီးစိတ်ကြီးကရပ်ပတ်သွားတာသူ့ဘုရားကစက်ကိုချူလေးလိုပဲချူနေတာပါစိတ်ရဲ့ဘယ်သူ့ရဲ့စိတ်ပဲဒီနည်းဘုရားပြိတ္တိစိတ်ကချူရောက်ပါအာယောအာရမိကတွေပေါ်မှာမနတိကနှလုံးသွင်းကောင်းသလားမကောင်းသလားဆိုတဲ့ပုံမှာဘူးတီးပြီးတော့စိတ်တွေကအယောင်တွေကျွဲသွားတာဟုတ်လားအဲဒီသဘောတဘာဝကိုသိဖို့တို့တွေဒီကနေ့တရားလမ်းကြောင်းပေါ်တက်ကြည့်တာသဘောချဟုတ်လားကဲစိတ်ဆိုတာစိတ်ကိုညှဉ်းနွမ်းစေတဲ့သောကြောင့်ညစ်ပတ်စေတဲ့သောကြောင့်ညစ်ပိစေတဲ့သောကြောင့်နောလေရာတိနေတော့ကြောင့်ကိလေသာလုံးပတ်ရမယ်အဲဒီကိလေသာက10ပါးရှိတယ်ဆို1 1လောဘကာမဂုဏ်အာယုဏ်ဒီကအတ္တမရှိတော့2 2ဒေါသသက္ခဏကံတဏှာ3မောဟအာယုဏ်ဒီသဘောမှန်လို့မ
သိခြင်းဘုံတွင်ခြင်းသောမေဟာနာသာဝဝင့်ကြွားခြင်းသောမာဒိဋ္ဌိဝိမာန်ဝသင်ခြင်းယူဆခြင်းသောသာဝိသိကိတာသမာပုပ္ပသစ္စာလေးပါးကံတရားသတိကုသိုလ်ရေတော့၌ဓမ္မကံတရားသိခြင်းသောရှင်နာစိတ်ကုန်၌ဒေနာခိုင်မင်းကြီးစိတ်ပကံခြင်းသောဘုရားစာကျမ်းပင်ခြင်းသောသာဂိရိကအကောင်းဆုံးပြုရန်အချက်ခြင်းသောအနုတ္တပမကောင်းဆုံးပြုရန်အကြောင်းလက်ခြင်းသောလို့တရားမှတ်မျိုးလေးကိုလောဘယေဒေါသယေမောဟယေမမနာယေဒိဋ္ဌိယေဝိသိကိတာယေသီလယေဩရိသယေအာရိကယေအနုတ္တပယေလူရင်နာစိတ်ဆိုးတာမတိနာမလဲတာအဲမမနာနဲ့ထောင်သွားတာပြည်မြောက်တိုင်းကာရနိုင်ရှင်တာပြီးတော့ယူလွယ်မှားတာဘုရားတရားတရားရဏမြေသုံးပါးတွေမှာအကံကိုင်းညိုတရားတွေပေါ်မှာတစ္ဆာလေးပါးတွေပေါ်မှာဟုတ်မှာဟုတ်ပါမလားဟုတ်လေသလားမဟုတ်လေသလားလို့ယုံမှတရားဝင်တာခြေနာစိတ်လေးလံပြီးတော့မှမပေါ်မပါပဲနဲ့ပြင်းကြီးနှောင်းချောက်နေတာဥဒေသတရားတိုင်းလို့ရှိရင်တမာရိတရားပဲနဲ့ပြန့်လွင့်တောင်းတွေးမြောက်တွေးစိတ်ကဘူရောက်ကြီးရောက်မြောက်တဲ့ကိုင်းတို့တလို့ပဲကိုယ်တွေကြည့်တွေ့တွေ့နေတာအဲ့ဒါလည်းဥပ္ပိတရားလို့သဘောထားတရားတိုင်းလို့ရှိရင်ဒီလိုကမာရိတွေပဲပြောရှင်ဘုရားတတိယတရားတိုင်းလို့တိတ်ကောင်းတာပဲတေကမာရိဘယ်လိုကောင်းတာလဲဆိုတွေးလို့တိတ်ကောင်းတာဗျာဒီလိုကများပါဗျာအချိန်တစ်ချိန်မောင်းထုတ်လိုက်ပါတော့သိကြောက်တယ်တဲ့ဒီမှာတွေးလို့ပြီးသေးဘူးခင်ဗျာဗျာတွေးနေရတယ်ကြောက်တွေးနေတယ်ဆိုတာအဲ့ဒါပါဠိလိုဩဒေသသိတ်တွေပါလို့တာလေကျမ်းစာတွေကနာသီးကြားမှာကမ္မထာကမ္မထမ်းချီတိုင်းတော့ခေါ်နာသီးရားလေးနာသီးရားကဝင်တွက်နေတဲ့ကောတာချီတိုင်းဓမ္မလကောင်ကိုချီထားတယ်လို့ပဲအဲ့ဒီအဲ့ဒါနာသီးရားကဝင်လေထွက်လေဝင်လေထွက်လေဆိုတာကိုရှုမှတ်နေရင်လည်းဥပမာယူပါယုံတစ်ခုကထေချလာတယ်ဆိုရင်ယူပါယုံငင်းနေငင်းနေငင်းနေပြောင်းတာပြောင်းမှန်းတိုင်းနဲ့ထေချတဲ့အယုကပြောင်းသွားရင်ဘုလားစီရင်ပြန်သွားနာရီရောက်ကဝင်နေကြလေပဲအဲ့ဒီတဲ့ရင်အချိန်မှာအတန်တန်ကဒုံတိုင်းဘုံဝန်းလို့ပြီးလိုက်တယ်အတန်ကထေချရင်အတန်ကိုကြားတယ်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 ပြောင်းမှန်းတိုင်းတိုင်းကချိန်သွားရင်ဘုလားနာရီရောက်ကိုပြန်မှန်းဘာမှလို့ဆရာမရှိတော့ဘူလားခြိတိုင်းကပါလေတာတိပြအဲ့ဒါကိုပါဠိလိုအနာပါဠိခြိတယ်လို့ခေါ်တယ်နာရီကဝေဒနာတွေလေးပဲဗျာဒါတပ္ပဌလေးတွေပြီးတော့ဥပ္ပတ္တနာဆိုတာမရှိနိုင်ဘူးလေကြီးမောကြီးမပြောနဲ့သုံးလကထောနာမြတ်စွာဘုရားဘောဓိပင်နဲ့ရွှေပင်မှာတပိယုဒ္ဓရွှေဉျံတော်ရခဲ့တာအဲ့ဒီအနာပါဠိကမ္မဏ္ဍကစားခဲ့တာဆိုတာမမင်းကြီးလေကြီးမောကြီးမပြောချင်းသာမတည့်ဟောပြရတယ်အဲ့လိုပြောမိတယ်တကယ်။ဒီလိုလိုကဥပဒနာရှုနေတာအနေဆိုင်လောကတက်တာပဲထုံနေချင်းပြတယ်မလဲတာတိယရှိနေမှာဘာအနာပါဏလေးကဟုတ်လား။ကာယိခါဝေးတော့တတလေးရဲ့ဓာတ်ရောက်အောင်ရေးတတ်ပဲ။ဟုတ်လား။မှန်ပါဗျာ။အနာဒီဘုံတတလေးကြီးနေဓာတ်ရောက်ရေးရတာ။မှန်ပါဗျာ။တတလေးကတတလေးကြီးကပြတ်တယ်ဓာတ်ဓာတ်ရောက်တော့ပြတ်တယ်နော်ဦးကြောင်ကြောင်မလုပ်နဲ့ကျွန်တော်လည်းတော့ဒါလို့နဲ့တော့ဆက်တော့ပြရအောင်။ဒါမပြောကြည့်အောင်။ဒါသေးတယ်။အာနာပါနကသမထမလို့မရှိနိုင်ပါဘူးလို့ပြောရအောင်။လေကြီးမိုးကြီးဆိုတဲ့ဤစကားချင်းနဲ့စာမတက်ပြပြတဲ့ပုပ်ပြရည်လျှောက်ပြောတာမြတ်စွာဘုရားစော်ကားတယ်လို့ဆိုရင်ဟုတ်လား။အဲ့တော့ပြောရရင်ကကိလေသာ10ပါးရှိတယ်။အဲ့ဒီကိလေသာ10ပါးတိုင်းမှာဘယ်လိုလဲ။မြင်ရင်မြင်နေမဲ့ကြားရင်ကြားတဲ့ပတ်တိုင်းပတ်တိုင်းမှာအဲ့ဒီကိလေသာ10ပါးကကိုယ့်ရဲ့ယေတဲ့နှလုံးသားရဲ့စိတ်ရဲ့အာရုံလေးကိုဝင်မလာတော့ဝင်မလာတဲ့အချိန်အပြင်ကိုယ်ခန္ဓာကိုယ်ထဲမှာတဏှာလုံးကအပူတွေကများလာပါပြီတဲ့အပြင်ကအပူတွေဝင်လာရင်ပုပ်ပုမှာပေါ့အဲ့တော့တဏှာကြီးမပူအောင်ထိနိုင်တယ်တဏှာကြီးအပူသက်သာတယ်ပြီးတော့မအေးပါဘူးအပူလေးနည်းသက်သာရှာပူလူခုကြောင့်မှတကားဘွက်ပြီးပန်ကန်နဲ့အဲကုန်းနဲ့တူလို့ပေါ့အဲကုန်းလေးကလည်းနှလုံးပဲရတယ်ပန်ကန်လည်းဆက်နှလုံးပဲရတယ်ဆိုတော့အေးသလားဆိုတော့အေးတဲ့အချိန်တော့ကြောင်သေးဘူးရုပ်ရည်အပူလေးတော့လည်းသက်သာသွားတော့အိမ်ထဲဆိုင်တော့ပြီးခဲ့တဲ့ဘက်ကတမိုင်းတယောက်တယောက်ကတည့်ရပဲတရားဆိုင်ကနေပြန်ပြီးတော့မလို့ဘာဖြစ်လို့လဲပူလုံးလုံးပြီးတော့မှမေးကြည့်တော့မှဒီအဲကောမနိုင်နိုင်ဘုံဘုံရဲ့ချစ်လောက်တော့တပည့်တွေကတရားလေးကိုခွင့်ချ
နည်းရကြတယ်ဘောလူတွေရဲ့ခန္ဓာကိုယ်ဟာကိုယ်ရှိခွင့်တာကဘလောက်လဲဟုတ်တယ်ဒုတိယ50ဆိုတော့ဘုရားကဘလောက်လဲ6ပေါင်းလောက်ဆိုရင်အေဘုံလေးနှလုံးနဲ့ဘယ်နိုင်ကြလို့အဲ့မှာဟိုကအသက်ရှူချက်ပြီးတော့ဘူးလဲလို့ပြောပြီးတော့ပြန်ပြေးနေတာပထမတော့ယောဂီကဒီလောက်လေးတော့မနေနဲ့ပြန်သွားလို့ပြောမလို့ဒီတော့မှဟောဟုတ်ပါပဲဟုတ်လားအဲ့တော့ပြောနေတာကတော့တရားရှိမှတ်တဲ့အခါကာလမှာတဏှာကြီးရှိမှတ်နိုင်တဏှာကြီးမြင်ပါကကိလေသာအသစ်အသစ်တွေဝေမလာတော့အမှုတွေဝေမလာတော့ကိုယ်ရှိတဲ့အကူနဲ့ပြင်ပါကရှိတဲ့ကိုယ်နဲ့နှစ်ပူပေါင်းရင်ပူပူလာပါဟုတ်လားဟုတ်ပါဘူးကိုယ်ရှိတဲ့ကိုယ်နဲ့ပြင်ပါကအကူဝေမလာရင်အကူသက်သာတာပေါ့ဒါရမလို့သတိလေးနဲ့မှတ်ပြီးတော့ရှုပြီးတော့နေရမှာစို့မှန်ပါရဲ့ဆိုတော့ဘဝဒီတိုင်းကျင်းနေစရာကောင်းလို့အေးချမ်းနေပါပါဗျာတချို့ကဘုံဘုံပြောတယ်ဟာဘုံအသက်ရရလာပြီဟောရကြတယ်လူချင်းတော်လေးပြောသလိုကြားကြကောင်းမလေးကောင်းမလေးနဲ့နေသိချောတဲ့သိလာတယ်ကပြောနေတယ်သူလည်းတူပင်နာကတို့ရင်ပင်နာကမျက်စိမမြင်တဲ့လူကြီးရဆက်တယ်ကောင်းလေးနဲ့နေတော့တန်သိကောင်းတယ်ဘယ်သူကလဲဒါမကြတဲ့လူကြီးရဆက်တယ်ကြောရင်အောင်လို့ခါလိုက်တာလို့ဆိုမျက်စိမမြင်နဲ့မျက်မမြင်နေတယ်ဟိုတနေ့ကခေါ်နေပြီးဘုံဘုံရောက်မင်းမင်းတွေကဘုံဘုံနဲ့တက်ဘလို့ရှိလေကျုပ်က50မိနစ်ရှိဟာဘုံဘုံကနိုးလိုက်ချာတော့အဲ့ဘုံကမင်းကြီးမမြင်တဲ့လူကဘုံဘုံကလာပြောတာနိုးလိုက်ချာတော့ဘုံဘုံပြီးတော့ပြောတယ်ရှင်ဘွားတွေနဲ့ဘွားတွေကြီးလို့သိရတာတော်သေးနေတော့ရှင်ဘွားနဲ့ဘွားတွေနဲ့နေတော့ဩသူတို့နှုတ်တယ်တော့ကြည့်ရမလို့ဘဝကိုရှေ့ကိုတိုးလို့မရဘူး။အဲလိုငါတရားရှေ့ပြီးမှမလို့အဲလိုကိုတိတိုင်းကိုတတိုင်းနဲ့ရှောက်ပြောတရားနဲ့တော့အစာရောက်တဲ့ကြောင်းတော့တနေ့ကုန်မဲ့သဘောရှိတယ်။ဒီစာရုပ်ကတော့ဘာကြွရင်တော့လည်းဒီတဲ့ဥဒ္ဒေစီဒီတဲ့ဥဒ္ဒေစီမြင်နေတာပဲနော်။နောက်တော့လည်းအဲ့ဒါယောဂီအဟောင်းတွေပြန်ဝင်လာအောင်ပဲဆိုကိုယ်စာပုံလာခဲ့တယ်အပြစ်လည်းမပြီးတော့ဘူး။ဒါလည်းသာဘုဒ္ဓတာနော်တဖက်ကတအုပ်၆ပါး၆ဥဆိုပြီးကွတ်တူရခါလာ။ဟောတော့စောင်းလာရပြီအကုန်လုံးပြီဆို။အဲတဖက်တအုပ်နေတာ။နံပါတ်၄ဆိုတယ်။ခန္ဓာ၅ပါးဆိုတာခန္ဓာ၅ပါးဆိုတာဒီလိုခန္ဓာကိုယ်ကိုဘာဘာခြင်းနဲ့ကိုယ်ဆိုပြီးတော့အကုန်လုံးကိုကုန်လာတာဖြစ်မယ်လို့ပြောပြပါလေ။ဒီတော့ခြင်းနေတာလေထိုင်ပါဘူးလေ။ဘာမှန်းလည်းမသိတော့ဘူး။စိတ်แท้เลยမရှိတော့ဘူး။အရှိစပါ။ဝေဒနာခန္ဓာကခန္ဓာလာလို့ဒါခံရတယ်လို့ပြောပါလေ။ဒီနေ့ခန္ဓာကမသားလာလို့လည်းဒါမသားတယ်လို့ပြောပါလေ။ဒီနေ့ခန္ဓာကပြုလုပ်တာကိုဒါပြုလုပ်တာလို့ပြောပါလေ။ဝေဒနာခန္ဓာကသိတာကိုလည်းပါလေခန္ဓာအစုပေါင်းဆိုတာဟာစေနဲ့ကောင်းထားလို့ပေါင်းထားတာမဟုတ်ပဲခုလိုဝိညာဉ်ခန္ဓာပြဉ္စခန္ဓာစသည်ကိုသုလို့လာတာဘုရားဟောဥပမာကိုလည်းရှိပါတော့ခဏသားပါလေတချို့တရားတွေနဲ့လက်ဝဲတဲ့ပုဂ္ဂိုလ်တွေကကောင်းခါခြေလက်ခန္ဓာကိုတရားကြီးကိုငါးပေါင်းခေါင်းပေါင်းတစ်ပေါင်းပေါင်းလက်ကိုယ်တော်ပေါင်း၊ခြေတော်ကိုယ်တော်ပေါင်း၊ခါကိုယ်တော်ပေါင်း၊ခန္ဓာကိုယ်ကြီးကိုယ်တော်ပေါင်း။အဲ့လိုပုံသားတဲ့အပေါင်း၅ပုံကိုခန္ဓာ၅ပါးလို့ပြောတာပါခင်ဗျာ။ဟုတ်လား?အဲ့လိုပြောတဲ့လူတွေရှိတယ်။ဒါတော့ခန္ဓာ၅ပါးဆိုတာဘာလဲခွဲ။ရူပခန္ဓာ၊ဝေဒနာခန္ဓာ၊သိဉ္ဇခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဉ်ခန္ဓာလို့ခန္ဓာဘယ်နှပါးလဲ။ဒါပါ။ရူပခန္ဓာရုပ်တရားစုပေါ့။ဝေဒနာခန္ဓာဝေဒနာစေတသိက်ကလေးတစ်ခုလေသင်္ညာခန္ဓာသင်္ညာစေတသိက်ကလေးတစ်ခုလေသင်္ခါရခန္ဓာစေတသိက်52ပါးထဲမှာစေနာအပေါင်း50စုပေါင်းဝိညာဉ်ခန္ဓာစိတ်89ပါးစုအပေါင်းအဲ့တော့ပြန်ပေါ်လိုက်မယ်ဆိုရင်စိတ်ရယ်စေတသိက်ရယ်ရုပ်တရားရယ်ပြောရမှာလည်းပါတယ်စိတ်ရယ်စေတသိက်ရယ်ရုပ်တရားရယ်အဲ့ဒီမှာစိတ်နဲ့စေတသိက်နဲ့စိတ်80စိတ်ကိုရုပ်ကိုယ်လို့ခေါ်တယ်စိတ်89ပါးရဲ့စေတသိက်52ပါးရဲ့အဲ့ဒါကို
ဘာခေါ်လဲဆိုနန္တရားလို့ခေါ်တယ်ကုသမတရားနန္တရားပါဗျာအဲယုတ်တဆိုင်ရှိပါကတော့ဦးဇင်းတို့ကောင်းဘဝဆံရားကစပြီးတော့ခြေပြားဒီခန္ဓာကိုယ်ကြီးတစ်ကောင်လုံးကိုကြတော့ယုတ်တရားလို့ခေါ်ပါတယ်23ရှိပါရှိအဲ23ရှိပါသုဘုံသာရကိုဒီယုတ်တရားကြီးကိုယုတ်တရားခုနကစိတ်ရယ်စေတသိက်ရယ်ကိုစိတ်တစ်ခုရောက်90ရယ်စေတသိက်ကျွေးပြညာသားလို့ခေါ်ရတယ်စေတသိက်50တပါးရယ်အဲ့ဒါကတော့နန္တရားလို့ခေါ်
ားဆိုတာကလေသူ့တဘာဝသူ့ဆောင်နေတာပြောတာဗာလဲဗာလဲဝေဒနာကဝေဒနာလို့ပေါ်လို့တယ်သင်ညာကသင်ညာလို့ပေါ်လို့တယ်သင်္ခါရကသင်္ခါရလို့ပေါ်လို့တယ်ယုတ်ကယုတ်လို့ပေါ်လို့တယ်ရူပံရုပ်ပတိတိရူပံသုဘတိအကြောင်းတရားဒီဘာလို့ကြောင့်ကံစိတ်ကုလူဟာလာဒီလိုတော့အကြောင်းတရားဒီဘာလို့ကြောင့်ဟောက်ပြန်ပြည့်စည်တဲ့ဤသက်သမထိုးကြောင့်ရူပံရုပ်လို့ယုတ်လို့ဆိုရင်ယုတ်ဆိုတာကသူ့ရဲ့ဒီခန္ဓာကိုယ်အောင်ကြီးဆိုတာကကံရဲ့စိတ်ရဲ့ဥလူရဲ့အာရရဲ့အဲ့ဒီအကြောင်းတရားဒီဘာပေါင်းထုတ်ပြီးတော့ညီပြီးတော့ငြိမ်နေတဲ့ချိန်မှာယုတ်လေးကတည်နေတာကံမကောင်းတဲ့တည်းစိတ်မကောင်းတဲ့တည်းယာနေလို့မကောင်းတဲ့တည်းအစားအာဟာရမပြတ်တဲ့တည်းနေမှာဘယ်လိုလဲယုတ်ကပြတ်ဟုတ်လားအဲ့လိုအချိန်တိုင်းချိန်တိုင်းမှာအကြောင်းမျိုးမျိုးကြောင့်ပျက်စီးသွားတတ်တဲ့သဘာဝကိုဘာလို့ခေါ်လဲယုတ်တရားပြောတဲ့ဗတ္တရားယုတ်တရားဒါတော့မင်းကယုတ်တယ်ဒီနေ့ယုတ်အတူတူပါဘုရားအစာဟာရမြတ်တာလေရာဇီလူကောင်းနေစိတ်ကလေးကလည်းအမှုတော်တွေအိုပင်နဲ့တိတ်မပဲဘူးဆိုယုတ်ကလေးကအေဂျန်ကြီးနေပြီးတော့နေတာပေါ့ဟုတ်လားအစာဟာရကလည်းမြတ်တာကိုရာဇီလူကလည်းအေးလုံးနဲ့တော့မဟုတ်ဘူးလုံးနဲ့ပြီးတော့စိတ်ကလေးကလည်းမအေးချမ်းမနဲ့ဒေါသတွေတောကတွေဖြစ်เสียကြုံလိုက်ရင်ယုတ်ကြီးကကုလောင်နေမှာပေါ့မမိုင်လို့တော့အဲ့လိုကုလောင်ကြီးတွေအေးချမ်းကြီးတွေအမြဲတမ်းကြောင်ပြီးတော့အမြဲတမ်းပြည့်နေတဲ့တွေကပါဠိလိုအဲ့ဒါကိုရုပ်ပတိတိရူပံဒီသဘောပဲခန္ဓာကိုယ်ကောင်းလိုက်ကြီးကတော့ဒီလိုပါအမြဲတမ်းကြောင်တယ်ပြောရတာကတော့စိတ်ပဲဖြစ်စီစိတ်ပဲဖြစ်စီယုတ်တရားပဲဖြစ်စီဘာတရားပဲဖြစ်စီတရားရင်းတရားရင်းကတရားသဘောသဘောတရားပြန်ပြောပါလိုက်ပါတရားသဘောတရားသူ့သဘောသူ့ဆောင်နေတာဒီပဲကိုဖြစ်ချင်တာဖြစ်ရတာဖြစ်ရပါဘဝေဒနာကဝေဒနာရဲ့အလုပ်ကိုလုပ်တဲ့ခံစားအာရုံရဲ့ရတာကိုခံစားရဩဒါလေးကလားဒါလေးကမကောင်းမလားဘာဒါလေးကကောင်းတယ်ဒါလေးကမကောင်းဒါလေးကငှက်ရှာနေရတာတွေ့တယ်ဒါလေးကငှက်ရှာနေရတာတွေ့တယ်အဆရှိဖြစ်ပေါ့ဝေဒနာကဝေဒနာရဲ့အလုပ်ကိုလုပ်တာပဲတင်ညာကဩဒါကတောက်ရည်ဟန်ပူလေးပဲဒါကကော်ဖီလေးပဲဒါကပီဇာဟိုလေးပဲကိုယ်ရောက်သားပြန်လာချက်လေးရှင်ပြားတဲ့ယောဂီကကိုယ်ကောင်းတိုင်းမတော့ဘူးလေအများကြီးပြန်တော့တွန့်ပြရတာလေဘုလိုကတော့ဟုတ်ပါလားဟုတ်ပါပါခင်ဗျားတို့ကိုယ်ကောင်းကိုကြိုက်ပါလားကြိုက်ပါလားကြိုက်ပါဘုလိုဟုတ်ပါပါခင်ဗျာကိုယ်ကောင်းကိုဘာလို့တိုက်ရတာလဲသိလားကော်ဖီကကော်ဖီခရစ်စီပါကော်ဖီဂျိုးပါခင်ဗျားတို့ကော်ဖီအများကြီးတိုက်တာငါတို့လည်းကော်ဖီတောက်စီစီပါတယ်။ဒါရီတက်ပဲနေကဘုံပေါ့ကိုယ်ကောက်တက်တာ။ကြောင်ရရနဲ့ရှင်းရှင်းတက်တရားရာအထုတ်တဲ့ပုံပေါ်လေးအကုန်လုံးဒီပါအများစုတော့များများကအမျိုးသမီးတွေ။နံပါတ်1အမျိုးသမီးတွေအကုန်လုံးကအသက်40ကျော်နေရိုးပွားရောတာဖြစ်တယ်။40 50နောက်ပိုင်းဖိုင်နေကြတာလည်းကျိုးတာအမျိုးသမီးတွေပွားပွား။အဲ့တော့အဲ့ဒီရိုးပွားရောတာကိုကာကွယ်နိုင်ဖို့ဆိုရှင်ကဲစင်တဲ့ကောင်းကောင်းရအောင်ခွေကောင်းကိုမြင်ရတော့နှုတ်မြင်ရတော့အဲဒါကြောင့်ကြိုက်ကြိုက်မကြိုက်ကြိုက်ခွေကောင်းကိုလည်းတော့တော့တော့ကျိုးမှဆိုလို့ပေါင်ကျိုးတူးကျိုးရိုးကျိုးနော်အဲဒါကြောင့်တော့ခွေကောင်းနောက်တစ်ခုကကုမ္ပဏီရတာလို့ဆိုတာခွေကောင်းထုတ်9000ဝရှိတယ်ကုန်ပြီလို့ဒီလိုချစ်လို့ဘောကုန်ပဲကျေလေးရလာပို့ထားတာအဲ့ဒီလိုဘုရားမချင်းတော့တော့အဲ့ဒါဘုရားဥစ္စာတွေလာပြီးတော့ဘုံလေးအဲ့ဒါလူကောင်းကလို့ကော်ဖီပဲတိုက်ရအောင်ဟဲ့စုံးစားတော့လေကော်ဖီပဲတိုက်တယ်ပြန်ပါလည်းပဲကော်ဖီတောက်လို့ရအောင်ချင်းမီးကော်ဖီကော်ဖီကြီးကော်ဖီရင်ချက်နေတာပေါ့အဲ့တော့ခွေကောင်းပဲတိုက်တာဘဘကွေကောင်းတော့မန္တလေးရဲ့တတိယကောင်းကောင်းနဲ့အာအတူတူဆက်ရွေးလိုက်ရတာပါ။အဲ့
တတိယဘုံဘုံစကားဝင်တတိယကိုလည်းနားလည်းပြီးပါအောင်စကားဝင်လို့သာဆွတော့ပါဘုံသုံးတဲ့ကြီးကြီးကြီးသုံးတဲ့တဲ့ကြီးကြီးစကားဝင်လည်းမဝင်ဘူးအဲ့တော့ပြောချင်တာကတော့ခန္ဓာ၅ပါးဆိုတာကခေါင်းကားခြေနဲ့ခန္ဓာကိုယ်ကြီးကိုပုံထားတာမဟုတ်ဘူးရုပ်ရည်ဝေဒနာရည်သိညာရည်သင်္ခါရရည်ဝိညာဉ်လုံးခေါ်ရတဲ့တတိယစေရန်စေတသိက်ရဲ့ယုတ်ရရဲ့ပေါင်းကားရဲ့အစုပုံ၅မျိုးကိုဘာလို့ခေါ်လဲကွယ်ခန္ဓာ၅ပါးခန္ဓာဆိုတာအစုပုံ၅ပါးဆိုတာ၅ဟုတ်၅ဟုတ်ပေါ့ယုတ်ကတဘုံဝေဒနာကတဘုံသင်္ခါရကတဘုံသင်္ခါရလို့ခေါ်ရတဲ့စေတသိက်50ကတဘုံစိတ်89ပါးကတဘုံလို့အဲ့လိုပုံလာတာ၅ပါးကိုခန္ဓာ၅ပါးလို့ခေါ်မယ်ကဲဥပမာနဲ့ဆိုကြည့်ပါဦးခေနဘိဉ္ဇုပမရူပံရူပခန္ဓာသည်ေမြောက်တဲ့သူသည်အနစ်မရှိဘဲဝေဒနာပုဗ္ဗုလုပ္ပံဝေဒနာခန္ဓာသည်ေဘောတဲ့သူသည်အခိုင်နာဘဲပရိစီရူပမသိညာသိညာခန္ဓာသည်တန်လျက်တဲ့သူသည်အနစ်လားမရှိဘဲသင်္ခါရကရူပပံသင်္ခါရခန္ဓာသည်နှပြောတော့တဲ့သူသည်အခိုင်နာသည်သစ္စာရမပြေဝရေမာယုပမေသဝိညာဉ်ေဝိညာဏခန္ဓာသည်ညလည်းနဲ့ပမာသူသည်အငင်းမရှိဘဲသမိုင်းလားသလောကောင်းလို့ယုတ်တရားဆိုတာရေမြုပ်လို့ပဲဒီဘကလေးမိုးရေမိုးတဲ့ဘောတဓမ္မိကကြာလာအောင်ကရေရေလေးရေကောင်းရင်ကရေလေးတော့ကြာလာဘွက်ကလေးဒီဘကလေးပေါ်ရောက်လာညီဝဲဟုတ်လားရင်ငငယ်တော့တော့သူတို့ကြောင့်ပါအိတ်ရှိမှာမိုးရည်ကြပါပြီဒီစက်ဘိတ်ကကြာလာတယ်အဲ့ဒီရည်စက်ကလေးကြာလာရင်အောက်ကရည်လေးတွေပေါ်ပါပလုံကလေးတွေရေပုံပေါင်းလေးတွေရှိတော့ခိုင်ကြီးဆိုငယ်တော့ကြီးတယ်လည်းပဲပါပဲကြီးလို့မှလရည်ပေါ်လို့ကြီးလို့ကျဖောက်ဖောက်ချင်းချင်းပေါက်သွားတာလည်းသူတို့တွေသူတော်ကောင်းတွေဒီရုပ်ကိုလည်းကြည့်ပါလားဟုတ်လားဘယ်တော့မှကြာတယ်တို့ပထင်ရတယ်သူတို့တွေရုပ်တွေကတော်တော်ဥစ္စာလာခဲ့ကြပြီမကြင်ဖောက်ကလေးပေါက်သွားရင်ကျွန်တော်တို့ရှိဖုံးစဲရုံပါဟုတ်လားဝေဒနာယူပခန္ဓာဝေဒနာခန္ဓာဝေဒနာပုဗ္ဗလူပမဝေဒနာခန္ဓာဟာယေဘွက်နဲ့တူတယ်ယူပခန္ဓာဟာယေညုံနဲ့တူတယ်သင်ရခန္ဓာကတော့တန်လျက်နဲ့တူတယ်သင်ရခန္ဓာသင်ညာကမှတ်သားကြတယ်ဦးဇင်းတို့တို့ရသည်မှာတန်လျက်မြင်ဘူးလားဆိုတော့ကောင်းလို့သမာမြင်ဘူးလေအကြာကအကြာမှာဟုတ်တယ်နော်ဦးဇင်းတို့ရန်ကုန်ပြည်ရန်ကုန်သားတွေကတကယ်တော့ဒေါသလားလို့ပြောရင်လည်းဒေါသလို့ပြောရင်ကြိုက်မှောင်တော့နော်ဒေါသလားဆိုတော့လေခုဒီမိမိရရင်မရနော်အာလာဒီဟိုမြောက်တူပြီးရောက်အောက်ကလေးရအကလေးရောက်ကြီးမုံကြက်ပေါ်ဘောဟုတ်ကမဟုတ်ဇော်ကန့်လန့်နော်အဲ့လည်းပြီးရောက်အောက်လည်းမကြတော့ဒေါ်လာဆိုတော့ဒီလိုငယ်ငယ်တော့တော့ရမှာဆိုရွေရသည်ဒီပေါင်းလို့ဆိုဘုရားထဲမှာစာတိုင်းချက်လေခွေးတွေထဲမှာလေခွေးတွေထဲမှာစကားတွေကရေးကြီးကြီးကြတော့တကြီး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 ရှိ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 တဲ့တန်လျက်ဆိုတော့နေမူတဲ့ရည်ရည်နဲ့ငရဲ့ငရဲ့မှာအခိုးတွေပြန်ပြီးတော့မှာရည်ကြီးရည်ကြီးရည်ကြီးလိုက်နေချင်းကြရွာရည်လိုရက်ဒီလိုလူရည်လိုရည်ကြီးဝေးရက်ချင်းအနားသွားကြည့်တော့ဘာမှမရှိဘူး။တိုင်းရည်ငွေတွေနဲ့နေငွေတွေနဲ့ပုံငွေတွေနဲ့ပေါင်းပြီးတော့တန်ရက်တွေကရိယာလမ်းပေါ်မှာတော့မလုပ်တာတော်သားတွေဆိုရင်တော့မြင်နိုင်ပါတယ်နော်။မြို့သူမြို့သားဆိုတော့လည်းဘာမှမြုံမှာမဟုတ်။ကိုယ်ကလည်းမချင်းပြီးအောင်မြင်နေရတာလေ။အဲ့တော့ပရိသေကိုဘာမှတင်ညာတင်ရက်ခန္ဓာဆိုတာတန်ရက်နဲ့တူတယ်သင်္ခါရကရလိုဘမသင်္ခါရခန္ဓာဆိုတာကမပြောတော့လို့ပဲလေမပြောတော့ဘောနှစ်ခြေကအနှစ်သာရဘာပါလဲလို့တစ်ဖက်ချင်းတစ်ဖက်ချင်းခွာကြနောက်ဆုံးတဲ့မပြောတော့တော့မှကုန်သွားတယ်ဒီထဲမှာနှစ်သာရကရှာတွေ့ရလားမတွေ့ပါဘူးဗျာဒီလိုပဲခန္ဓာကိုယ်ကိုသားတွေတဘုံပေါင်းလိုက်အယူတွေတဘုံပေါင်းလိုက်တွေးတွေတဘုံပေါင်းလိုက်မျက်နှာကိုယ်တော်ဘုံပေါင်းနားကိုယ်တော်ဘုံပေါင်းနှာခေါင်းကိုယ်တော်ဘုံပေါင်းနှစ်သာရဒီခန္ဓာကိုယ်ကြီးကပါတော့ဟေးတမောကြီးကပါတော့လို့အကုန်လုံးတဘုံပုံကြီးတော့လေပြဿနာရဲ့အနေနာကဘာမှရှာမရဘူးလေပမာယလာတော့ကောင်းပါပါအနစ်တာမရှိတာနော်မမနာကတော့ကြီးပါမိကပါကောင်းတင်တော့မိကပါကောင်းပါတင်တော့ဆိုပြီးတော့ရ
ကျန်တဲ့ရောင်ပြောလာပြောလာမလေးကလာမစောနဲ့တော့မလေးငါကလာကြည့်လို့ကတော့တဇက်မမခံဘူးတော့ချက်မင်းအလန်းသူပြစ်လိုက်တယ်ဆိုတော့မှရှိတယ်ဟုတ်လားချက်မင်းအလန်းလူလိုက်လို့ဘင်းကြောင်မှန်းနေတယ်တကယ်ရရပြစ်နေတော့အဲ့လိုပြောတယ်မှကြားလို့ဩဒုက္ခပဲ အဲ့တော့ငါယုံမမေသာဝိညာဉ်နဲ့ဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတာကစိတ်ပေါ့ခရရရဲ့ယဉ်နဲ့လုံးသားရဲ့ဘာကိန်းနေတဲ့စိတ်ဆိုတဲ့တရားကလည်းမာယုံမမန်းနဲ့မျက်နဲ့တူတယ်ခန္ဓာနဲ့တူတယ်မျက်စိကိုလှဲ့သားတယ်လို့ပဲတို့တို့ရဲ့စိတ်ကိုတို့တို့ရဲ့ဘဝကိုတို့တို့ရဲ့ခန္ဓာကိုတို့တို့ရဲ့သံတရားကိုတသံတရားလုံးလှဲ့ခဲ့တာတဲ့ကိုကတော့အဟုတ်ကြီးမှတ်လို့
အဟောင်းကြီးမတ်တို့ရှိဒီချွေတွေငါပိုင်နေกว่าဒီချွေတွေငါပိုင်နေกว่าလို့អော်နေတဲ့ချိန်မှာရွှေကရီမောတယ်ငါပေါ်ရင်ခေနေပေါင်းတရားကာလကြရင်အဲ့ဒီလူတွေကနောက်လူသားတယောက်ငါကိုပိုင်တော့မှဒီလူတကယ်မပိုင်ဘူးရွှေကရှိတယ်ဟုတ်လားဒီအိမ်ကငါပိုင်တယ်ဒီမျိုးငါပိုင်တယ်လို့တို့တွေကအော်နေတဲ့ချိန်မှာမြေကြီးကအိမ်ကြီးကကြီးတယ်လေလည်းပါကွာဒီမျိုးဧကတရားဧကတထောင်ငါပိုင်တယ်လို့အော်နေတဲ့သူမရခင်တရားသေးတဲ့ကမှာဒီမျိုးကြီးတွေက6ပေ3ပေမြေကြီးတွင်းနဲ့သူ့ဝင်သွားပါပဲလို့မြေကြီးကကြီးမောတယ်တမိုင်းလားတော့ဘာလို့တို့တွေကငါပိုင်ရင်လို့ထင်တာဘယ်လိုအဲ့ဒါကိုဘာခေါ်လို့ဆိုတော့ရှင်တလုံးလို့ခေါ်ပြောစမ်းပါတယ်လို့ရှင်တလုံးပါဗျာရှင်တလုံးကငါမှပါရှိတယ်ကွာရှင်တလုံးပဲငါမှမရရှိတယ်ကွာရှင်တလုံးကငါမှလေရှိတယ်ကွာငါမှဇနီးရှိတယ်ငါမှခင်မောရှိတယ်ငါမှမိတ်ဆွေတင်ခိုင်းပေါ်တယ်ငါမှစီတင်လုံးလာရတာပေါ်တယ်ရှင်တလုံးပဲအလုံးကြီးတရားရပါဗျာဗျာသေပြီဒီလိုဒီလိုရောသမီးရတဲ့ညောင်သောမရောက်သပြီဆိုတော့တစ်သလုံးကိုထင်ထားတဲ့အရာတွေမမများကကိုယ်ကိုလာခဲ့သေးလို့ရသေးလားမရပါဘူးကိုလုံထားခဲ့တဲ့ကံတရားလေးနှစ်ပါးပဲကိုလုံပါမယ်ဗတရားလေးနှစ်ပါးကံတရားလေးနှစ်ပါးမင်းပြောဗတရားလေးကံတရားလေးနှစ်ပါးကိုလုံကံရဲ့ဘာလို့လုံကံရဲ့ဘယ်လိုအဲ့ဒီရားလေးနှစ်ပါးပဲကိုလုံပါမယ်ဆိုတာမမင်းနဲ့ဟုတ်လားဘဝဆိုတာတူတူလေးပါတော့ကောင်းလို့သူများတွေချီးကျူးတဲ့စကားကဲ့ရဲ့တဲ့စကားအဲ့ရောက်ပါဖီလေတက်ပတိပါနဲ့မပါရဘူးဆိုတာသိလဲတွေးမိပါတယ်မင်းသိတော်တာပဲကမိပါတယ်မင်းသိညံ့တာပဲဘုံမနေပါနဲ့သူများတွေရဲ့ချီးမွမ်းခြင်းကဲ့ရဲ့ရဲ့ဆိုတဲ့ပါဇက်ချားမှလမ်းမဆုံးနေကိုဘဝနဲ့ကိုပါဟုတ်လားဆရာတို့ရေလေးကလည်းပြောတဲ့စကားလိုပါเออบ่ต้องแตกๆบักว่าจริงๆแล้วโกตมิ้นกูฉาซ่าล่ะบะเว้ยสรุปนี้หุล่ะครับบวชสรุปโกกันเตียเนี่ยกูตั้วยะยะล่ะครับตุนยาก็เหมี่ยวด้วยเลยเนี่ยไม่เหมี่ยวไปเลย6ด้วยเลยไม่จอกไปโกบวชนี่เนี่ยกูย้อนที่เรามนติกาลานี้เนี่ยดีได้อีเจ็บมาดิหุล่ะครับแกชื่อเดียวโดยอย่างนั้นมันก็ดีล่ะดีล่ะได้ไม่ได้เนาะบะเลยနာမည်ဒီကေသောင်းလေးနာမည်မိနေမှုသာသနာတရားလုံးလို့ရှင်းနိုင်နိုင်ပါဘူးနာမည်ဒီကေသာသနာတရားတို့ရပါဆိုတော့လည်းဒီနေ့မှာပါဘူးတရားတို့ရဲ့ကြီးဆိုတာကအာဟုတို့တရားဆိုရင်ဘယ်ဟာသာသနာရဲ့ကြီးတို့ကမျက်စိနာအဲ့တော့တချို့တကြီးမှမရကြောင်းကြတဲ့ယုံကြည်ကတချို့လည်းတော့အံဟုတ်ရတော့ဘာပြောလဲကြည့်ဘုံမဟုတ်တဲ့တရားဝင်ရင်လည်းအဲ့ဒါလည်း40ကျော်50ကျော်ပဲပြီခရားတဲ့လည်းကြီးလာပြီဆိုတော့တပည့်တော်လည်းဂျမ်းမာကြီးကလည်းမကောင်းတော့တရားရေးတာဝင်ရင်လည်းဒါပေမဲ့ဒီတခါမှလည်းမဝင်ဘူးသေးတော့ဝင်ရင်ဒီရည်ရည်ကြမ်းမှာများဘယ်လိုလိုပြောလဲရှိမှာပါပြောလဲတရားမှာလေအဝယ်ဘူးစရဲ့အတွက်ကြောင့်ပါဖြစ်တယ်ဘုရားပါဗျာ။ဘာမိသားစုလိုရှိနေတဲ့သဘောထားပါတော့လိုက်ကလည်းလွှဲနေတော့အာနာ
那你肯定爱。给俺了，老黄毛鸡，黄毛鸡，这鸡不鸡，黄毛鸡鸡，黄毛老干啥？对对对。伢要买油鸭不能不要嘞。正常嘛，这伢不会不会来这讲话的嘞。不是你提的，都银行比如说还是表给啦。哈哈哈哈哈哈！晓得不？别，我也敢这样嘛，都不满足，你说呗？没为工作过，我那没有，我那个嘛，这样子干也哦，白天嘛，白天辛苦啊的，白天嘛，这样难呀的，白天嘛，这样难呀的，白露天天下啊的，白露这样卖啊的，白露这样修啊的，对嘛不？哎，有点对中了，对嘛来中了，对中了个，那个也中的，对嘛中了嘛，对不中的，哎呦，对中了，对要中路的，这啥嘛？没得啥葫芦，这鸭下嘛爱煮辣椒，哦，不会那个的配菜，那个配菜搞啥啥菜的？这看嘛嘛菜葫芦，菜葫芦都弄不样的，啥老菜嘛都没搞出来。看嘛，你菜葫芦为嘛啥都没着？尤其用到去，看嘛你那水里没葫芦，没葫芦回来以后，我那种工作，不说了，老子都这里干的，是吧？这鸭也不在哪里叫的，叫。没得压力，叫他们交工的。喏，他说：“你管我多没行家，那比我多样呢。刚下土里老没行了，啊，对交没行了就交。那都是不交钱的，叫他们交工的。喏，都是一门的没行的，叫他们交工。这还叫嘛？他交？哎，老表弟那个，你还去跟他聊天呢？哎，你嘛，你啥子年纪吧？没得，是吧？地没分那边，都没是吧？没嘛吧呗。”不是这样看的，他提出来的，把这些说，你是男的，像我这个朋友的，这个情况，泰国、台湾、美国的，我们拿好，我们拿的，阿古多的、伊利的，我们拿好，这些的，听你要上几样的，哎呀，这地不成，好啦，那你要帮我新疆给你，你买，耶，但是呀，别买。你你这里也搞方便嘞，现在的现在也搞这样子没，要么没也恐怖了，没也这里，要么没过来没也搞，没也搞方便嘞，但是呀，现在那啥搞，现在我们内务人员没那么多蛮苦的，我稍微加点的，本来还要要他们嘞，那我讲要一些玩意，这这边心里些少，老老老的把家做好，到头来你有新的加入了。你妈来听我讲，哎呀，我那可能把伢的心来听，过来回来回来，我的心哎啥哎嘛看见了。等等你们那有生命的经验，你们那些都没那啥呀吧？没有，哎，我那都没见过了。哎，这没没啥，老早不见面了，什么代表？你那朋友也几万个遍，再让他信，哎，你也要去了。后来。哎，老表姐那个，人家去给多少钱？不是在地主的地方嘛？地没卖的，房产没卖的，农田没卖的，这里牛哈，地下牛的这里没有保护，地下牛给出来这里不成啊，这里做了哈，年纪大了，下个岁数的多了，吃饭的还吃饱饭的，哎呦，没干的，不能多卡，但有钱的给的那里，没有的那里，俺不多的，为什么呢？哦，这个账嘛，这个账的，这个账，这个不不不啊。啊，年末的上街的路呗，年上几笔了，修买贵的，怎么谈这样路？哎呀，这里不谈都苦了吧？好啦，哎，那么叫什么家伙？说叫谈的。谈的是的的，不要去买新的，谈啊，我不是在那话的，没你们谈，叫他谈那些的啊，我终于去吧，年终不。Yeah.
Kalau dia ni nak balik, asyik je je di China, betul China. Belum China mana? Saya bukan sih. Dia ni nak kalau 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 di China ni macam mana? Ini musim, betul balik balik. China ni macam mana? China ni dia apa buat ni? Kau belum China kau semua jumpa ni, kau apa buat ni? Kalau ni kau mana? Bebek cara kau punya cara, nyamuk cara kau punya cara. Nyamuk cara ni cina sih ni, cina orang ni jalan macam China sih. Air China ni buat bebek cara ni cina orang ni buat dia buat. Tidoi, macam ni. Tidoi ni ni je sih ni. Di nyamuk dua orang ni, bebek dua orang ni, jojo jojo. Cik itu dia ni, negarawan kaya tu, bolong kan ni kama, cik itu ni dia tu le, jangan nak, itu, tu lo cecah ini le, siapa ni kama, tu lo, hanya kama, nyaman cerau ye, si mesin ni, si mana jalan kama, cai ni, pecah ni lehu, mereka dah cik itu ni lehu dia, hai jadi, ni ada buruk hai jadi buruk orang, itu, kahli boleh, tu kahli mana kama, cua, kahli jom jom dah, beri kamu ni. ที่รู้ที่ท้องแต่ข้าวมันไม่ใช่หมูเลยข้าวอะไรก็ไม่ข้าวยันยาเช่นเดียวกันมาสู้ตลอดเลยผมก็ไปย้ำอะไรในนี้ยังสอบยากอยู่ยังสอบยากในนี้ยากอะไรมาห้ามกันเลยมาไอ้คนไทยอ่ะตัวละยังสอบยากในนี้ผมแต่เราไม่ได้ไปในกวนเลยนะเราไปใจกวนนี่ได้แต่มาเสียเนี่ยยาวชอบเปล่าที่บ้านกุ๊กเนี่ยเนี่ยยาวเนาะเอากับคงไม่ได้กุ๊กเนี่ยเลย ยาเอาเงินในกองเช่นเฮ้ยเราเอ้ยเราเลี้ยงไทยอยู่แต่ว่าเราฟ้าบอกว่ายาเป็นเราฟ้าที่ยาเป็นเรามาเรียนยาเป็นเรามาตาลิขิตพ่อว่าเลยเฮ้ยเราเลี้ยงเราเลี้ยงพ่อว่าเลยตีนี่เรามันไงเนี่ยตีนี่เรามันอะไรขนาดเราโยกงงเงี้ยมันนี่เนี่ยโยกอะไรก็อะไรก็ไม่ใช่ตัวสมัจจาระสมัจสเลยสักเรื่องหนึ่งใช่ไหม สมัจจาวโอ้โหสมัจจาวไทยในเอเรียบอกว่าขนาดกูเองสมัจจาวปีเรามาเซ็กชูมาเดียวสมัจจาวตัวนี้นะจ้าจ้าไทยในมุสลิมจ้าจ้าชูมาเดียวมุสลิมไทยบอกว่าดีจีไทยในนิสเซนจ้าอย่างที่บอกว่าเด็กเตียไทยเนี่ยด่าละมาไทยเนี่ยด่าละสัตย์ดีจ้าชัวร์เขาเงี้ยสาวชัวร์ไปเลยเดียชัวร์ไปเลยเอ้ย ส่วนใหญ่คุยจ่าแล้วเออตรงนี้คุยจ่าแล้วเออที่ยังใช้ได้ได้ยังใช้ได้ได้ไม่ได้ที่ทำมาก็เรื่องนี้เรื่องการคุยสมัครจะไม่จ่าตัวเองก็ไม่ได้ยุ่งยากอะไรเลยเด็กเด็กต้องมาต้องสวยผมว่าคุณทีวีเราเยอะวิ่งอยากเข้ามามาเรื่องนี้อะไรติดใจหน่อยเยอะวิ่งเห็นยังชอบชิมมาก่อนเลยคุณรู้จักได้ไหมเราอยากชิมอยู่เนี่ยเห็นยังไม่รู้ชอบอะไร คนว่าคลีเรียสักคนละเดียวกันแล้วตอนนี้วิ่งเร็วเลยยุบยับยุบยับทั้งเลยอยู่ไอ้ดอกขนาดกูไทยเนี่ยทำที่สายยาวมาจังเสียงยุบยับยังไทยเนี่ยไม่รู้ว่าเป็นเสียงแต่ไม่ได้ไทยงานกูสมัจจาวไม่ใช่ก็ขนาดกูว่าขนาดกูกูสายกูปอกปล่อยวายวายเราจริงจริงเจ็ดเจ็ดชุดชุดดีมากเลยคนละปอกปล่อยยาวยาวกูสาวกูขนาดกูกูสายกูปอกปล่อยยาวยาวสวรรค์มาทำไมเนี่ยไทยงานเนี่ยสักการะไทยงาน ทำไมเนี่ยใช่ไหมเนี่ยสักการะใช่ไหมเนี่ยทำไมยังปกป้องอยู่อย่างนั้นอยู่อย่างนั้นก็หลายสักการะที่มีสักเป็นเหตุผลเนาะแต่เราจริงจังอยู่เนี่ยเราขณะกูเรียนเนี่ยกูเรียนนานยังไงนะสมัจจาวไทยปีเดียวมาเดี๋ยวชิมอะไรกันมาแล้วนาฬิกานาฬิกาหมดรู้ชิมไหมสิ่งที่มาทันชิเลกูนาฬิกามาถ้าชิมไหมชิมอะไรเนี่ย อายุนี้ก็รู้ว่าอยู่ไปยังบ่ได้อยู่ไปยังบ่เปลี่ยนไปไม่เทียชาได้แต่อายุว่าเทียชาได้แต่อายุว่าเปลี่ยนไปไม่แค่อายุว่าเทียชาได้แค่อายุว่าเปลี่ยนไปไม่ถามว่าเมื่อเสียมีเราสุรินารีกาเลี้ยงวันนั้นใครจะทำไหมถ้าเรียนนี้แล้วก็อนาคตเราอยู่กับมันยังไงเอ้าอายุยาวเราเปล่าเราไม่รู้เราสุรินทร์ท่านยังไม่รู้สิเต็มบ้านเนี่ยเต็มยานเนี่ยที่เป็นบ้านที่ไหน เป็นยานเนี่ยที่พี่เราขนาดกูตานเนี่ยวันนี้ผิวละเป็นยังไงเนี่ยชิวานเนี่ยเจียนยานเนี่ยที่ไอ้ที่นี่เลยตัวเดียวที่นี่เลยที่นี่เป็นเรื่องนิรุมยาวเลยไอ้ยาเวทีนี้
ထိုင်တာပဲဖြစ်ဖြစ်ဈေးညံလျှောက်တာပဲဖြစ်ဖြစ်လျှောက်တာပဲဖြစ်ဖြစ်လျှောက်ထိုင်ရက်သွားဣရိယာပုတ်၄ပါးထဲမှာဘယ်ဣရိယာပုတ်ပဲဖြစ်ဖြစ်ဥစ္စာတော့ထိချင်းဆိုတဲ့သဘောတရားတွေကိုတော့ကျင်းလို့မရဘူး။ဒါတပြည့်တော့ကဇန်တော့သွားပြီးရာကောင်းတွေကဘုံဘုံမှာပြန်နေတယ်ဆိုအောင်တော့အဝတ်စားလေးနဲ့ခန္ဓာကိုယ်တော့အကြည့်မလား။ရှိနေတာပေါ့။မထိတော့မရတာဘုံလည်းဆိုလို့ရှိမှမရတာ။ရတယ်ဆိုတပြည့်တော့ကဘုလစ်တက်နေရဆိုပြီးတော့ဝိညာဉ်ဆိုသရေလိုပြောနေတယ်ဆိုတော့ခန္ဓာကိုယ်ရဲ့လေနဲ့တော့မရှိဘူးလားအခုကကိုယ်သားနဲ့ကိုယ်လည်းရှိတာရှိတာပဲလေထိုင်လိုက်တယ်ဆိုရင်ကိုယ့်ရဲ့ဓာတ်နဲ့ကိုယ့်ရဲ့ပေါင်သားနဲ့လက်သားနဲ့ရှိကြတယ်အခုတော့ရှိနေရတာထိရင်းဆိုတဲ့သဘောတဘာဝလေးကိုမယုံကြည်ချောင်းတယ်လက်နဲ့မယုံကြွေးနဲ့ရှိအဲ့ဒီမယုံကြွေးတွေအောက်ကမယုံဆိုနဲ့ရှိတယ်မယုံဆိုနဲ့မယုံသိနဲ့ရှိတယ်ထိရင်းဆိုတာလေးကိုပဲတိပြီးတော့ဖြည့်တယ်ဖြည့်တယ်ဆိုပြီးတော့လှုပ်ရင်လည်းမယုတ်တီးချောင်းနေရင်လည်းတရားမလို့ရတာပါရေချုံနေကိုယ့်ရဲ့ခန္ဓာကိုယ်ကိုရေလေးတွေထိတာနဲ့ဖြည့်တယ်ထိဆိုတဲ့စကားလုံးကိုရှင်းတော့ကြာကြာကြီးပြောတဲ့စကားလုံးရှိတယ်ထိတိတတိပြောတော့ပါတယ်မလဲထိတိတတိဘယ်ရောမဆိုလို့လူတွေကအရာဝတ်တို့တစ်ခုခုနဲ့တော့ထိကိုထိနေတယ်အဲ့တော့ထိရတဲ့တရားတွေနဲ့ထိရကိုတော့ကနေပါလို့ပါလေတိတိတယ်ဆိုတာပညာပေါ့အဲ့တော့ဗျာတတိလေးနဲ့ကတ္တပညာနဲ့တတိတတိနဲ့ပညာအဲ့ဒါကိုပါဠိလိုအပ္ပမဒေနာဓမ္မဒေသထားတာပဲတောရကတရားမြတ်စွာဘုရားကဘောရင်ဘယ်နဲ့ရှင်ပြန်မှာဘုရားပြတော်မူပြီးဟိုးကောသိနိုင်ယုံအရင်ဆုံးတဲ့တောရဘုံမှာမန္တမင်းတို့ရဲ့အရင်တော့မှာတတ်တော်80ဝါတော်လေးတဏ္ဍပြည့်နေမှာစံဝင်တော်မူတော့မယ်နောက်ဆုံးချိန်ရှင်သာရဏာညာငါဘုရားရှင်တော်မြတ်အရေးကြီးတဲ့စကားလေးနဲ့ခေါ်လာတားလို့သမီးတို့ကိုပြောခဲ့ဥပ္ပယ်ဟဲ့ဆိုပြီးတော့ပြောတော့ဟန္တာဒါနိမေဝေအမန္တယံမိဝဝယဓမ္မသင်္ကာရဗမဒေနသမ္မာနေထရှင်သာရဏာရှင်သမီးတို့ဟဲ့ခန္ဓာကိုယ်ကောင်းကြီးကိုခန္ဓာဝေကိုထမ်းတာရတာပြင်မလိုက်တာခလုံးလေးကမဝေဒနာမူကံဒီခလုံးကလာသမယာကြီး၌သင်္တဝါရှင်သာရှင်သမီးတို့ဟာလောတရားရေးကြီးရဲ့ဒကာလေးတစ်ခုလောက်မှာပြောခဲ့ဟုတ်မယ်ဘဝရဓမ္မသင်္ကာရသင်္ကာရယုံဓမ္မသင်္ကာရတရားတို့ဒီကဘဝရဓမ္မအကြောင်းတရားတွေပေါင်းစုံညီညွတ်ရင်ဖြစ်ကြကုန်ပြီဖြင့်အကြောင်းတရားတွေမညီညွတ်တော့လေပြည့်ကြရလေကုန်၏သာရမီတို့တဲ့ယုတ်တရားနဲ့တရားနှစ်ပါးဆိုတာအကြောင်းညီညွတ်တုံးလေးဖြစ်တာပါခွေပြန်ပါလဲပါလဲအကြောင်းညီညွတ်တုံးလေးပဲဖြစ်တာပါခွေအကြောင်းတွေမညီညွတ်တဲ့တတိဘာဖြစ်သွားလဲပြတ်သွားတာဖြစ်ချင်းပြတ်ချင်းတရားနှစ်ပါးမှာပဲညီကုန်ချွတ်ပါလေဟုတ်လားဓမ္မသဘောရောရောတုံးလေးတိရောတိရောဒီသင်္ကာရေလို့သင်္ကာရဓမ္မပန္နမြတို့၌အဘမတိနာပမိမရိယမပေါမဇနေတရာရောက်ကောင်းရသောသတိတရားနှင့်ဘွာသတိတရားပညာတရားဤနှပါးနှင့်တမ္ပါဒေသတမ္ပါဒယထကိုစီကောင်းကဤပြည့်စွာကျောသာတော်မူနိုင်ရပါစေကုန်သတိအဲ့တော့တရားအစဉ်ပြေပြေထိုင်ရင်နံပါတ်1ခန္ဓာကိုယ်ကိုတတောင်တတာလဲဖြည့်ရမယ်မပင်မပန်ကြာကြာလေးထိုင်ခြင်းနဲ့ဣရိယာပုံဒေသမျိုးကိုရည်ရွယ်ပါပြီးရင်ညခေါလေးကိုခပါပါလိမ့်မယ်ပါလေးလေးကိုလည်းကြည့်အောင်ပဲကြည့်တာရင်ကြီးလည်းအကြည့်ပြားလည်းအစကြီးလည်းပြဲပြားလည်းကိုဟတ်ရုံကမဆုံးအဲ့တော့တော့ခန္ဓာလေးကိုလည်းစိတ်အောင်လည်းစေချာခန္ဓာကိုယ်မှာကြောရီကိုယ်နဲ့တောင်းတင်းလို့ခါကြီးသွင်းလို့လည်းလုပ်နေတယ်။အဲဒါတတိယခါပြီးတော့ဒီကိုဘောဝကလေး50ရေလောက်အာရပါရရှုပေးရှုတော့လို့ပြီးတော့မစိတ်တဲ့ခန္ဓာကိုယ်မှာနာရီရကဝင်ကြောရီကိုပါရဏာနီခြိတိုင်းနေရာချင်းကပြီးတော့မှပေါ်ရပေါ်ရချင်းရှားရချင်းရှားရကိုအဲဒါကိုလိုက်မှလိုက်မှလို့ပြီးသွားရင်အဲ့ဘက်ကိုညောမသွားနဲ့နာဒီရကပုလားချိတိုင်းကိုပြန်မယ်ပါလိပဲကြည့်ကြည့်ပါလိပဲသိသိတိတိုင်းတိတိုင်းကြည့်တိုင်းကြည့်တိုင်းမှာပြည့်စိတ်ကဲလာကိုကြည့်ကြည့်တိုင်းကြည့်တိုင်းမှာတိတိပြီးပြီးတော့နေတဲ့ကြာလာရင်ပြင်ပြင်ပြင်တစ်ပြေးပြေးအစင်းပြေးသွားလိမ့်မယ်ဟုတ်လားမှန်ပါပါဘုရားကဲဆိုစဉ္ညာကမထံစဉ္ညာကမထံရှင်သွားရတာကိုတော့စိတ်ဝင်စားပါလေစဉ္ညာ
်ဒီဒီဘဝထဲမှာကဘာကိုဘယ်လိုစလုပ်ရမလဲဉာဏ်ကဝတ္တဉာဏ်ကျင့်နိုင်ဖို့အတွက်ရှင်းဆုံးရပါအကုန်မှတ်ထားပါမျက်လုံးကတော့ကိုယ့်ရဲ့ရှိရ6ပေလောက်ကွာဝင်ဒီမှာသံဝတ္တပြန်ခန်းလာတာအဲ့တော့သံဝတ္တပြန်ကတော့6ပေလောက်ကွာလို့ပဲဒီလိုလေးကြည့်ပါတပတ်ဘေးကိုလည်းမကြည့်နဲ့ညဘက်ဘေးကိုလည်းမကြည့်နဲ့အိုးအွေးကိုလည်းလည်းမကြည့်နဲ့ကိုယ့်ရဲ့ရှိတဲ့လေးက6ပေလောက်ပဲကြည့်မယ်လက်ကိုရှင်းမှာပိုက်ချင်ပိုက်ထားမယ်နောက်မှပြပြရောလက်တစ်ဖက်ချုပ်ချင်ချုပ်ထားမယ်ဘာကြောင့်လဲဆိုတော့စိတ်ဆိုတဲ့သဘောတရားကပြလိုက်လှုပ်နေတဲ့နေရာကိုကြည့်ပြောရမလဲစိတ်ဆိုတဲ့သဘောတရားကပါလေခလေးလိုပဲသူတော်တော်ခလေးလေးတွေကဘာကြိုက်လဲဆိုတော့အယောင်ကြိုက်တယ်ရုပ်ကြိုက်တယ်ပြောရမလဲပါလေအယောင်ကြိုက်တယ်ရုပ်ကြိုက်တယ်ခလေးလေးတွေကိုခန်းပုံးလေးတွေပေးတာခလေးလေးကြီးတာကတော့ကလေးတွေတစ်ခါကြီးနေတာပြောရအယောင်တယ်ရုပ်ကြိုက်မမြင်ဘူးအယောင်တယ်ရုပ်ကြိုက်ပြင်းနေတာညီကလေးကဘာရင်တော့သိမသိဘူးလိုက်ကြည့်ရတယ်ဦးဇင်းတို့လည်းသူတော်တော်တို့လည်းရတယ်အတ္တကကြီးသွားတာပဲလေစိတ်ကချင်းချင်းတော့ခလေးစိတ်ဟုတ်လားအယောင်တွေရုပ်တွေပြင်းနေလိုက်ပြည်ဒါကြောင့်မလို့အယောင်တွေရုပ်တွေကိုကြည့်ရကိုယ့်လက်ကိုယ်လည်းမကြည့်ရဘူးလက်ကိုယ်လွှဲလိုက်လွှဲတဲ့နောက်ကိုစိတ်ကပါသွားတယ်အဲတော့စိတ်တွေမပြတ်ရတော့ဈေးရန်လျှောက်မဲ့ကြောင်းကြီးဒီလက်ကိုယ်မလွှဲရလက်ကိုယ်မလွှဲရအောင်လို့ကိုယ့်လက်ကိုယ်ကိုချုပ်ပြီးသားပြတ်တော့ဘာလို့ရမလဲရှေ့ကိုလိုက်လို့ပိုက်ရှင်လည်းပိုက်ဒီလိုရှေ့မှာတယ်လီဖုန်းလေးချရင်ဒီလိုနောက်နောက်မှာကြားရင်လည်းချပိုက်ရှင်လည်းပိုက်ရဘလို့လို့အဓိကလက်ပလုတ်ဖို့ကြီးကြီးဟုတ်လားဒီစကားလုံးမင်းရားလှုပ်ခဲနေတယ်လားအရင်ကဖြတ်လိုက်လက်ပအရင်လည်းကြီးလာတယ်လက်ပလုတ်ကတော့လက်ပေါင်းကြီးရနေတာလည်းချက်တယ်ဘလို့ခွဲနေတဲ့ကောင်မှတော့ပေါ့နော်အဲ့တော့တို့တွေခလေးတွေကမကြိုက်လဲကွယ်အယောင်နဲ့အယုတ်ကိုကြိုက်တယ်အဲ့တော့တို့တွေဘဝကလည်းပါလေ
ရောင်နဲ့အယုံနဲ့အလှုပ်ကိုကြိုက်တယ်လှုပ်ရှားရွှေ့လျားနဲ့ပြီးတော့စိတ်ကကစားတာကိုကြည့်ဒီကြည့်ကိုဆက်စုပ်ကြည့်ဒါဝါသနာပါတာကျက်ကတော့ဈေးသွားရင်ဒီရပြန်လို့သူ့မှာပြောတဲ့စကားကြီးအားကြီးပဲကျေစရာမများဈေးရပြန်လို့ပြောတဲ့စကားကြီးအားကြီးပဲဆက်စုပ်ပါလိမ့်ဆိုတော့အဲ့ဒီဆက်စုပ်လာခဲ့တဲ့အကြိုက်နဲ့ဖက်ဈေးမှာကြားကြည့်လိုက်တာကိုသလင်းကဟိုလိုလေးတော်လို့ပြန်ပြောတာတမန်လုံးပြောလို့မကုန်တယ်။သူကဈေးသွားတာဆက်နေလို့ပဲ။ဘယ်လောက်ဆက်စုပ်လဲဆိုစဉ်းစားလိုက်။ကျေစရာမများအဲ့ဒီပြောတဲ့အရာတွေမှန်တယ်ကလေးစီဝါရေးလူမှုရေးနိုင်ငံရေးဘာသာရေးသာသနာရေးကိုယ်ဝအရေးတတရားရေးဘာတစ်ခုမှဈေးဝါရဈေးဝါကြောင့်မပါဘူး။ဟုတ်လား။ကျန်တဲ့ပုပ်အဆက်တွေဘာမှမကောင်းမကန်းအပုပ်ဆက်ပေါက်ကရတွေဖြစ်နေတာမရပါဘူး။မယုံရင်ခင်ဗျားတို့ကိုယ့်ဘာသာကိုပြန်စဉ်းစားကြည့်ပါအဲ့တော့ဈေးညောင်းတဲ့ဒီလိုပြန်ပြောပြမယ်ဈေးညောင်းရင်မတည့်ရဲ့ကိုယ့်ရဲ့ရှိကိုဘယ်တော့မကြည့်နဲ့၆ကျော်တော့ပဲရှိဒါပဲဘေးလည်းမကြည့်နဲ့ညာကဘေးလည်းမကြည့်နဲ့ရှိခဲ့တဲ့အဝေးလည်းမကြည့်ဘူးပြောရပါလေဒါပဲဘေးလည်းမကြည့်နဲ့ညာကဘေးလည်းမကြည့်နဲ့ရှိခဲ့တဲ့အဝေးလည်းမကြည့်နဲ့ကိုယ့်ရှိတယ်ဘယ်တော့မကြည့်၆ကျော်တော့ပဲရှိဈေးညောင်းရင်တင်မဲ့တာတင်မဲ့တယောက်ပါလည်းရှောက်တာမတွေ့ပါဘူးသမားကဆင်းပြီဟေးဘယ်ရောက်လဲဘယ်ရောက်လဲဘယ်ရောက်လဲဟဲ့ဒီကောင်နော်ဟုတ်တယ်ဒီဘောထဲရပြန်မှန်းတော့နော်ဓမ္မယေမမအိပ်မဲ့စားခရေဘောသွားရင်ခါးလေးပါလိနေနေဆက်ရတာပေါ့အဲ့တော့လမ်းလျှောက်ပြီဆိုရင်လက်ကလေးကိုနောက်ပြင်းနဲ့ပြင်းမယ်ရှေ့ပြင်းနဲ့ပြင်းမယ်လက်ပိုက်နဲ့ပိုက်မယ်ဟုတ်ပြီနော်ရဲ့လောက်ကမူရရှိတယ်ဗတ္တိလာပဲကြီးဆောက်ပြီတော့ပဲတံပိုးတပြင်းတဘိုးတပြင်းတော့ပဲရှင်နေကြည့်ပြီးတော့ဘယ်ဘက်ခြေလမ်းလေးစားလိုက်ဘယ်လမ်းနဲ့ဖြည်းဖြည်းလေးပဲလေဘယ်လမ်းယောဂဝေဒနာတယ်မဟုတ်ပြီပဲနေပဲဝေဒနာတယ်လို့ကြည့်ရမယ်မြတ်စွာဘုရားကဘယ်လိုကြည့်ရမလဲယောဂဝေဒနာရှိတဲ့သူမဟုတ်တော့လည်းပဲယောဂဝေဒနာရှိတဲ့ပဋိဒိဋ္ဌိကမှဈေးရောဆင်းလာတဲ့ဒုက္ခကြီးလို့ပဲဖြည်းဖြည်းလေးလမ်းမှာမလည်းလည်းဟိုကျုပ်ကြီးတော့တော်တော်ချင်းတဲ့တော့လည်းဖြစ်တယ်ကျေးဇူးတင်ပါတော့အတူကြည့်ပြီးတော့ဒါကတော့တရားပြနေတာပဲသူတို့ပြောတဲ့နီးရစရာသဘောထားလို့ဆက်ကြည့်နေတယ်နော်ဒီဘာကြောင့်ဖြည်းဖြည်းလေးလိုက်ရတာလဲဆိုဖြည်းဖြည်းလေးလိုက်တော့မှအော်ငါလန်းနေတာပါလားဆိုတာကိုတတိကတ်မိတယ်သူတို့ကောင်းတော့တခြားတော့ကတို့တွေဘဝတရားတခြားတော့မောလေးကမောချုပ်တွတ်တော့သွားခဲ့တာလေညည်းနဲ့သွားခဲ့ခုံခွေးပေါက်ခဲ့တာလေများနေတော့ကိုကိုကသွားမဲ့တာသွားနေတာသွားနေတယ်လို့သိတယ်ဟုတ်လားရှင်မယားတဲ့ဒီလိုလေးထိုင်ရတာညောင်းတာဗျာမညောင်းလားညောင်းပါဗျာဟောတာပါညောင်းပါဆိုတော့ဒီကဘာပြည့်စီကလေးနေမိတာဟောကျောင်းမရှိတဲ့ပြည့်စီလည်းကုန်ပါဘူးနော်ကျောင်းမများဗျာဒီကပြည့်စီလို့ရလားရပါတယ်ဗျာဒါကကုန်လားကိုညီလေးအဲ့တော့ပြိဿပါဆိုတော့ကောင်းတော့အဲ့တော့ဘယ်လမ်းနဲ့ရိုးရိုးလေးပဲရှောက်ဘယ်ဘက်ခြေလမ်းနဲ့ပါလဲဘယ်လမ်းနဲ့ညာဘက်ခြေလမ်းနဲ့ညာလမ်းနဲ့ဘယ်လမ်းနဲ့ပထမဆုံးအဲ့လိုစားတာဘယ်လမ်းနဲ့ခြားလိုက်တပြီးတော့ညာဘက်ခြေလမ်းဖြီးညာလမ်းနဲ့ခြားလိုက်ပထမစကားစားဆိုရင်ကြည်ရည်တို့တော့ရှင်းပြရငါကြည်ရည်တို့ကြာပါဟုတ်လားဘယ်လဲနဲ့ညာလဲနဲ့ကတော့ကလေးကြီးခွေးကြီးပဲအကုန်လုံးပြီးတာပဲဒါအသက်ကြီးရတာဘုရားကားပါတာခိုင်းတယ်လို့မထင်နဲ့တကယ်တကယ်သူတော်ကောင်းလို့စဉ်းစားကြည့်နော်ကိုယ့်အိမ်ကိုရာကိုယ့်နေရာမှာမနဲ့မိုးလင်းလို့ခင်ဗျားတို့ဈေးသွားတယ်ပြည့်ပြတော့ပဲဈေးသွားဝယ်တစ်ခုသွားဝယ်ဘယ်ဘက်ခြေလမ်းကစလမ်းတာညာလားညာဘက်ခြေလမ်းကစလမ်းတာညာလားဘယ်ဟာညာလားကျေးဇူးရပါမယ်။ဘယ်ကမြန်မာ။မြန်မာ။မြန်မာ့ဘက်ကမြန်မာပေါ့။ဘာဖြစ်လို့အဲ့လိုမြန်မာ့ဘက်ကမြန်မာပေါ့လို့ပြောရတာလဲဆိုတော့သူတော်ကောင်းတွေဒီဘက်ကလမ်းမင်းကိုမသိလိုက်တာ။ဟုတ်တယ်မလား။အစိမ့်ကြီးတဲ့ဘက်ကအရင်ထွက်လိုက်တာ။ညာတယ်လို့ပြောတော့ညာဘက်တန်တဲ့ကညာဘက်ကစလမ်းဖို့ညာတာပေါ့။ဘယ်ကျော်တွေကဘယ်သားတန်တဲ့လူတွေကဒီဘက်ကဆက်လမ်းဖို့များတာပေါ့မြသူကြီးကဒီဘက်ကဆက်လမ်းဖို့များတယ်ယောက်ျားကြီးကတော့ညာဘက်ကဆက်လမ်းဖို့များပါတယ်
များများမများများလို့လည်းတေးကြတာတစ်ခုတော့ရှိတယ်အဲ့ဒါကတော့ဘယ်ဘက်ကစာလမ်းမှမသိတာတေးကြတာဘာလို့မသိတာတတိအခြားလို့ပြောတာဘာလို့မသိတာတေးကြတာသူတရားနိုင်တယ်နိုင်ဝဲတော့ကြတော့ညောင်းလားညောင်းလားအိမ်မှာနေတော့တီဗီကြီးတော့လည်းညောင်းတာပဲအင်တာနက်ကြီးတော့လည်းညောင်းတာညောင်းခဲ့အတူတူပဲခန္ဓာရဲ့သဘာဝကပြောခဲ့တူတူရုပ်ကလည်းရုပ်အလုံးကိုရုပ်လုပ်တယ်ဝေဒနာကလည်းဝေဒနာရဲ့အလုံးကိုအလုပ်တယ်တင်ညာကလည်းတင်ညာရဲ့အလုံးကိုအလုပ်ဆိုတော့အိမ်မှာပန်ငါကြီးပန်ငါကလည်းပန်ငါအလုပ်ကိုလုပ်တယ်မီးရှိတယ်မီးကလည်းမီးအလုပ်ကိုလုပ်တယ်နာယီလေးရှိတယ်နာယီကလည်းသူ့အလုပ်ကိုသူ့လုပ်တယ်ပြောလိုက်ကိုကတော့မသိရဘူးခန္ဓာကိုယ်ကြီးကလည်းသူ့လို့ကိုသူ့လို့လေဝေဒနာကတော့ဒါရောတော့တဏှာထဲမှာကြာကြာနေရင်ညောင်းတာညာတာကြိုက်တာခဲတာပူတာအေးတာဖြစ်တာအမှန်ပဲဒါပေမဲ့အိမ်မာနေတော့သတိမထားမိတော့ကိုကညောင်းပြီလို့ချက်နေနေလိုက်တော့ညောင်းတယ်ဆိုတာမသိတော့ဟုတ်တယ်မလားနားတယ်ဆိုတာမသိတော့ဘူးကျင်းတယ်ဆိုတာမသိတော့ဒီမှာတော့ဟေးညောင်းနေမလို့ရာမပုတ်ငုတ်တုတ်တိခံကျင့်ရတာညောင်းနေတယ်မလို့နဲ့ရာရည်မပုတ်နဲ့ကျင့်ခံတိရောမီတိရောဒီမတိကမလာဘူးဘာလို့လဲဒီမလည်းကလေးကျော်ဒီမလည်းကလေးကျော်ဒါပေါ့စားတယ်ကြားလို့ငါလားတရားတော်ကျုပ်တခုတောင်းပန်ရတာကျေလို့ဒီခုတရားဝင်တဲ့ဒီဒီဒုတိယ90ရာနောက်တစ်ခါအောက်ဘုရားကြာမဝင်မနေပါဘူးဟုတ်တကယ်တော့ဘာလို့လဲရောက်ပြီဝင်လို့မရဘူးအတိတ်တွေကဘုဘိုးလာရင်ခင်းရပြင်းနောက်လူရကတော့ဂျိုးဂျိုးတွေရပစ္စတာဂျိုးတွေပစ္စက်ဂျိုးတွေရအရင်ဝင်တော့နောက်အတိတ်တွေဆိုဘယ်လိုလက်ခံမလဲဘယ်လိုတော့မသိဘူးဒါလည်းပဲသူတို့ဝဲဖို့ပါလားဘုန်းကြီးဆောင်တွေကန်ချတာပါဘယ်လိုအဲ့တော့ဘယ်နဲ့မှတို့ကတော့ထိုင်ရင်လည်းညောင်းတာပဲအိမ်မှာထိုင်ရင်လည်းညောင်းတယ်ဒါပဲကိုမသိဘူးဟုတ်လားအိမ်မှာထိုင်ရင်တော့ဘယ်လဲညောင်းတယ်ဒါပဲကိုသိလားအဲ့ဒီတိုင်းကဒီမတိုင်းတော့လည်းညောင်းတယ်ဒီမှာကျတော့ဘာဖြစ်လဲတိရဘာလို့တိဒီကအဲ့လိုတိရဒီလိုတရားနဲ့လို့ညောင်းတယ်မရဘူးပြောနေတရားနဲ့လို့ညောင်းတာမဟုတ်ထိုင်ရင်ညောင်းမှညောင်းတာမတည့်ရဲ့လည်းညောင်းတာပဲအဲ့ဒီလည်းကြာရင်ညောင်းတာပဲညောင်းနေညာလည်းကြိုက်တယ်ခဲတယ်ဆိုတာရုပ်ရရုပ်ကြီးရဲ့အလုပ်ကိုလုပ်နေတာဝေဒနာကဝေဒနာလို့ကိုလုပ်နေတာဖြစ်ပါတယ်ကိုကအရင်တော့ကတော့တတိမထားပြီးလို့မတိရပါဘူးဆိုင်းလိုက်ဆိုတော့ဒီချင်းလို့ရှိတယ်ပါလေဒါလည်းမကြည့်လို့မကြည့်လို့မကြည့်တာဒါကဘေးနားပါပါအဲ့လိုပဲတတိမထမ်းပြီးလို့မကြည့်တာပါတရားကပါလေကို့နားပါပါအဲ့မှာရတယ်ဆိုတော့လက်ပြန်လျှောက်ကြအောင်လို့ကိုပါကကိုကပ္ပန်းဈေးနဲ့လျှောက်တယ်လို့ကကိုပါစပြီးပဋိယတ်တော်ကြီးနေရှင်းတလန်းတလန်းပဲနိုင်ရတယ်ဒီလိုနဲ့မြင်တယ်ပေါ့လားမြင်ပါရဲ့ဒီကိုယ်တော်ကြီးနှစ်ပါးပဋိယတ်ဆိုင်ရမှာရှင်းပါနော်ဘယ်လန်းနေပြီးတော့ပါလေညာလန်းနေပြီးတော့လေဘယ်လန်းနေတောင်နှစ်မှတ်လို့ခေါ်တယ်ဘယ်လန်းနေညာလန်းနေဘယ်လန်းနေညာလန်းအနှစ်မှတ်လို့ခေါ်တယ်အဲ့ဒါနဲ့ဟိုကထိပ်လို့ရောက်ရောက်ပြီလားရောက်ပြီချက်ချင်းမလဲအဲ့ရဲဟိုဘက်ကိုပဲမျက်နှာမူပြီးတော့ခန္ဓာလေးနဲ့ရက်လိုက်ရက်တဲ့အခါမှာလည်းပဲ3ခါ5ခါ6ခါလောက်စိတ်မှတ်နေနဲ့မှတ်ပါရက်တေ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 ဘယ်လန်းရတယ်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 အဲ့လိုလေးမှငင်းငယ်လို့ပြီးတော့မှလွယ်လွယ်ကဆဲတယ်ဆိုတော့ဆဲတယ်ဆိုပြန်ဆဲလိုက်ပြန်မလာနိုင်ဘူးဥပမာပဲရက်နေတော့ဟုတ်လားဒီလိုပြန်ရက်ပြီးတော့ပြန်လဲပြီးတော့ရတယ်ရတယ်ရတယ်ဆဲပြီးတော့ပြီးတော့တခါပြန်ဘယ်လန်းနေညာလန်းနေဘယ်လန်းနေညာလန်းနေအဲ့လိုနိုင်ရွယ်တော့တရားရှုမှတ်ရတယ်အဲ့လိုမင်းနေမှာတရှိသေး3နာရီ4နာရီလောက်ကြာအောင်ရှုမှတ်နေရလာကြတယ်ဘယ်တန်းညံနေလဲဆိုတော့တတိမတို့တော့ဟိုစစ်တက်လို့ဘယ်ညာဘယ်ညာဘယ်ညာပဲအဘယ်ညာဘယ်ညာဘယ်ညာပဲဘာအကိတ်နဲ့လမ်းချောင်းပါတော့ဆမတ်ကြတယ်တော်တော်ပြောစရာကောင်းတာလမ်းချောင်းတဲ့ဈေးနဲ့ချောင်းတဲ့ကင်မရာကိုပြောတော့ကောင်းမရှိဘူးတကယ်လို့ရှုမှုတဲ့ဆိုရင်တော်တော်ကြည့်နေစရာကောင်းတာဘုန်းတော်ငယ်တော်ကတကယ်မကြည့်ဘူးဟိုတကယ်ကိုဆမတ်ကြောင်းအဲ့လိုနဲ့3နာရီ4နာရီ5နာရီလောက်ကြာပြီသတိလုံးဝမလွတ်တော့ဘူးခြေတော့ခြေဝါးချလိုက်ချလိုက်ချလိုက်မှသတိကရှေ့မှနဲ့နောက်မှကိုဖြတ်ကနေချက်ကနေကက်ကနေကက်ကနေကက်ကနေညှိနေပြီဆိုရင်သိကြပြီဆိုရင်တမတ်တက်ပြီဟုတ်လားပြီးတော့ခြေတော့တစ်ခုဆိုတာကလမ်းတော့မယ်ဆိုရင်ခြေတော့လေးကိုဘယ်ဘက်တန်းတော့မယ်ဆိုရင်ဘယ်ဘက်ခြေတော့လေးကိုစပ်ပြီးတော့ကြွရတာဘာလို့ပါလဲကြွတော့ကြွရင်ကြွတယ်လို့မှတ်ရတယ်ကြွရင်ဘယ်လိုမှတ်မလဲကြွပြီဒီတိုင်းတော့ဒီတိုင်းတော့လို့မရဘူး
ရှိ့ဘာလို့လဲနန်းနေတပေလောက်တော့ကြားရည်ဆိုတပေပဲကမိန်းမဆိုတပေလောက်ပဲကတပေလောက်ဓာရီရှင်းတာနန်းနေပြီးတော့ပြန်ချတာကြွားရည်နန်းနေချာအဲ့ဒီပဲညပိုင်းပဲကြွားရည်နန်းနေချာဒါပဲကြွားရည်နန်းနေချာအဲ့တော့သုံးမှတ်လို့ခေါ်တယ်ဟုတ်လားကြွားရည်နန်းနေချာဘယ်စိတ်တည်းဆိုတာအဲ့လိုလည်းမှလည်းဒီအလုပ်ပါပဲစိတ်ကဝင်စားပြီးတော့ဘာရဘာရရှိမှန်နေတဲ့အချိန်မှာဒီကလောဘဒေါသမောဟတာကြောင့်မရကြောင့်သူရောက်သူရောက်ကလေးကြောင့်ကိုယ်ကြောင့်ပောက်ကြရတယ်ဘာမှအယုံနဲ့ဘူးရောက်နေရတဲ့အကြောင်းမရှိသလိုရောက်ဖို့အချိန်နဲ့မရှိဘူးပြိတ္တာတွေငြိမ်းသွားတာဒါကြင်ကငြိမ်းရင်ဒြင်ကနေတော့တာဒြင်ကနေပဲလို့ခေါ်တာပဲဟုတ်တယ်မလားအဲ့လိုအမှတ်နဲ့နေတာများသွားရင်ဒါသုံးမှတ်လို့ခေါ်တယ်အဲ့လိုပဲရှိမှဘာကြောင်ဘောမှာရက်ရက်တည်းရက်တည်းရက်ပြီးတော့ပြန်လဲနေတယ်အဲ့တော့တော့ရပြန်ပြီးပြန်လေးမမှန်တာရှိကြွားတယ်လမ်းတယ်ပြီးတော့ပါလိုက်ွယ်ခြားတယ်ခြားလိုက်ချီပွားလေးရဲ့ကျန်းမာမှာသွားချင်းချီတယ်ပြီးတော့ကြွားတယ်လမ်းတယ်ခြားတယ်ချီတယ်အဲ့တော့လေးမှန်ညီမချီလဲကြွားတယ်လမ်းတယ်ခြားတယ်ချီတယ်အဲ့လိုဒီမှာလေးမနဲ့သွားဟာယဝတ္တနာရီလောက်ခြင်းရလျှောက်တဲ့စနစ်ကို3ကြိမ်4ကြိမ်5ကြိမ်လောက်တိတ်ကျင်ပြီးသွားရင်အဲ့ဒီကြွားတဲ့ဘက်နဲ့ခြားတဲ့ဘက်သုံးဘက်လေးမတွေကိုစပတ်ကြောက်ခိုးစိတ်မနဲ့လျှောက်ကြတယ်အဝယ်ဝင်ရပွက်ကနေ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 မလီလမ်းလျှောက်ရတာကဩခုမှငါတတိငယ်ပညာနဲ့လမ်းလျှောက်ခွင့်ရတယ်ဒီကနေ့မှငါလူဖြစ်တာလေလို့ဖြစ်တာလေတတိယနဲ့ပညာနဲ့နေခွင့်ရတဲ့ဘဝဟာလူစင်လေးပါဖြစ်တယ်ဖြစ်တဲ့နေပေါ့ဟုတ်လားယောသာဝကတတံဇေဝေအပတံဥဒယပယံဧကရဏိဝိတံတေယောပတတောဥဒယပယံမေရဝေငါဤသစ္စာယခင်များတော်ရောင်းခြင်းပုဂ္ဂိုလ်သည်ဘုရားဗျာယုတ်တ္တနမသင်္ခါရတရားတို့ရဲ့အပြစ်နဲ့အပြစ်တင်တဲ့ချက်ကိုအဘဒအဘဒလို့ညာဖြင့်ဒီလင်းမရှုမှတ်မသိမမြင်ပါပဲနဲ့ဘုဒ္ဓတံနိဗ္ဗုဒ္ဓယကာလကြောင့်စေတီဝေဇီဝေယအကယ်၍သိရှင်၍တရားသိကမှုဘုရားဗျာယုတ်တ္တနမသင်္ခါရတရားတို့ရဲ့အပြစ်နဲ့ပြိုင်တဲ့ချက်ကိုပဒတော်ပြည့်ပြည့်ချင်းချင်းဉာဏ်ဖြင့်တတိပြည့်ရှုမြင်တဲ့ယောဂီသူတော်ကောင်းဤဧကမရံတတိရှိတလန်တလန်ကမဧကဟံတတိတယတမနမြအသက်ရှိပြီနေရာချင်းကကလည်းယေတေယောပို့ပြီးတော့ချိမောအမြတ်တဲ့ရေလို့ဘဂဝါဘုံဘောချက်ပါသခင်မရရှင်ကိုယ်တော်မြတ်ကဒေသေးသည်ကရုဏာရှိတာမြစ်တာဖြင့်ကောင်းစွာမသွေးဟောပြတော်မူလိုက်ပါပဲသတည်ပင်အားလုံးဆောင်ရောင်းနေတဲ့ယောက်လေးဆိုကြဖြစ်ပြဲမမြင်ပါဖြစ်ပြဲမမြင်ပါဣတိယဣတိယဣရာအလကဣရာအလကဖြစ်ပြဲမမြင်ပါဖြစ်ပြဲမမြင်ပါဣတိယဣရာနေရာလည်းကနေရာလည်းကပြည့်ပြည့်မြင်ကပြည့်ပြည့်မြင်ကတရက်တာတရက်တာနေရာလုံးကျုံညာနေရာလုံးကျုံညာပြည့်ပြည့်မြင်ကပြည့်ပြည့်မြင်ကတရက်တာတရက်တာနေရာလုံးကျုံညာနေရာလုံးကျုံညာယုံတဲ့မသင်္ကာရတရားတရားတို့ရဲ့ဖြစ်နေပြည်ဒီတစ်ချက်ကိုပြည့်ပြည့်တည်ပြီးဉာဏ်ဖြင့်မသိမမြင်ပါပဲနဲ့မေမေမုံမုံတဲ့တာမန်အန္ဓဘာရပုတ္တုဇေဘဝနဲ့တတ္တယံတရားရာကမမြတ်ပါဘူးတဲ့သမိုင်းရတော်ကောင်းလေးယုံနာမသင်္ခါရတရားတို့ရဲ့ပြင်းနဲ့ပြည်ဤလက်ချက်ကိုပြည့်ပြည့်ခြင်းတရားရှိမှတ်တဲ့ယောဂီသူတော်ကောင်းတို့ရဲ့တဏိတေယဓမ္မနဲ့များအသက်ရှင်တဲ့တရားရင်းကားကလည်းယေတေယောအဲ့ဒီနိဂမသာလူစင်စစ်ဖြစ်တော့ရက်တဲ့ရေလို့ဘဂဝါဘုရားပြည့်စွာကဧတေတိကောင်းကောင်းမသွေဟောပြတော်မူလိုက်ပါပဲတည်းသာသာသာ
တိုင်ပြီးတော့ပဲမှတ်မှတ်ရင်းရံချောင်းပြီးတော့ပဲမှတ်မှတ်ပြည့်လိုက်အဲ့လိုမှတ်တဲ့အမှတ်တတိဟာတတိနဲ့ပညာနဲ့နေတယ်နေအဲ့ဒါကိုပါဠိလိုခေါ်တယ်တတိပဋ္ဌာန်တရားပြောပါတရားလဲခွဲ့တတိကလေးနဲ့ပညာလေးနဲ့ဘုရားသားတော်သတိတော်များပြီးပြီးဘုရားလက်ကနားထောင်ပြီးတော့တတိလေးကပ်ပြီးပညာဉာဏ်လေးနဲ့ဖတ်ပြီးတော့နေခွင့်ရတဲ့အချိန်ဟာလူစင်စစ်ဖြစ်တဲ့အချိန်မင်းတမန်ရလားဆိုတော့ဘုရားဒီရှိစာကြောင်းလေးကြောင်းတော့ရအောင်ဆိုရတရားထိုင်တာတရားထိုင်တာဒီကနေ့မှထိုင်ကောင်းပါမလားအဲကဲလို့အမေသားရဲ့ဘာရောတရားထိုင်ရင်သိတော်ပါမလားဒီကနေ့တရားရှိပါသူတော့ဒီတို့နေနဲ့တရားမရဲစိတ်မရဲဒီနေရာကိုမရဲအလုံးမရဲရှိပါနိုင်ရပါမယ်ဘုရားတရားဘုရားအတ္တဝကမေသမဂဟကာရီဟောတိလို့ခေါ်တော်မူပါတယ်ဘုရားကတော့ကိုင်းနေတဲ့သင်္ကြန်တင်နေဆွနေလို့မှလည်းသိလျက်သိရပါမယ်ဒါဆိုရင်တရားရှိပါလို့ခြင်းတိရားကောတရားမရေးနေရတဲ့ကိစ္စတွေကိုဟုတ်ပါဘူး။အဲဒီတော့တရားထိုင်တာအိယာထဲမှာထိုင်ကောင်းတာ၊ဒီလိုကြောင့်လည်းထိုင်ကောင်းတာ၊ရေကျိုးကနေထိုင်ကောင်းတာ၊တဲ့ကနေထိုင်ကောင်းတာ။မေးလာခဲ့ရင်စာကြောင်းကြည့်ဖို့ကြည့်ပါ။နေရာမရွေးကြောက်ရပါမယ်။နေရာမရွေး။နေရာမှာမရွေးကိုယ့်ရဲ့တတိလေးနဲ့ဆိုပါတော့ဇီးထဲမှာဇီးအောင်နေရတယ်ကွာ။ဇီးအောင်နေတယ်၊ဇီးအောင်နေတယ်၊ဇီးအောင်နေတယ်လို့ဇီးထဲမှာပြန်ရ။ဘုရားတော်ကြီးလည်းကြည်နေတယ်ငါတော်တော်ကြီးလည်းနေတယ်တော်တော်ကြီးလည်းနေတယ်တော်တော်ကြီးလည်းနေတယ်တခါလေပြန်ကြတော့သူတော်ကောင်းလို့အလောက်ကတခြားအတွေ့ရတခြားရှိလားရှိပါဘုရားရှိတယ်ဟုတ်လားတခါတော့မှကောင်းမလေးတယောက်ကသူ့ရဲ့ကြီးသားငကြီးဦးကိုတတိယနေတယ်သုံးလေးချက်ပြီးတော့ဘယ်နှကုန်းလိုက်လို့ထမင်းလေသမီးလေးချေသူလေးလာရင်လာပါမယ်သူရင်းကိုခွလေးစီသမီးလေးချေသူရဲ့ငယ်ကြီးတော်ကိုတတိယနေတယ်ညနေတော့မှမြင်ရတော့အဲ့ဒါကလည်းကောင်းပါလိမ့်ကောင်းပါလိမ့်တတိယနေတယ်အဲ့တတိယကဘုန်းကြီးကဆုံးလိုက်ကြွားတယ်အချင်းတူမမြင်ဘုန်းကြီးကမမြင်တော့လည်းမြင်အောင်ပြောရတော့အန်းဆန်းပေါ့တော့ကောင်းပါလေးကအဲ့လိုသူ့ရဲ့စိတ်ထဲမှာတွေးရမှာသူ့ရဲ့ကောင်းလေးကပြန်လာပြီးတော့သူ့ကိုခင်လေးရေခင်လေးရေပေါ့သူခေါ်လိုက်ကောင်းတော့သူ့နာမည်ပေါ့အဲ့လိုခေါ်လိုက်ရင်တော့တန်ကြားတယ်တော့မောင်ကြီးရေးဖြစ်လိုက်တော့သူကပကံလေးစေးနေနဲ့သုံးလေးခုနေနဲ့ဘုန်းကြီးရဲ့ရှိရနေပြီးတော့မှဒကမာကြီးရေးဒကမာကြီးရေးအဟန်းဟန်းလို့ခေါ်လိုက်တာလို့ပြောခေါ်လိုက်တယ်။မောင်ကြီးရေးမောင်ကြီးရေးမောင်ကြီးရေးဆိုတာသူကြီးသားတော်ဂျူးတယ်လေ။အဲ့တော့ဘာလဲဆိုတော့ကိုကလုံးနေတာကတော့ပကံခွက်ရောက်စေးနေတာပဲ။ဟုတ်လား။လုံးနေတာကတော့သုံးခုနေတာပဲ။ဒါပေမဲ့အတွေးကအဝေးကိုရောက်နေတော့အဲ့ဒီအတွေးတိုင်းနဲ့တွေးနေတဲ့အချိန်မှာဟိုကဒကမာကြီးရေဒကမာကြီးရေအဟန်းဟန်းဆိုသူကကင်းလေးရေကင်းလေးရေအဟန်းဟန်းဆိုမှလည်းပြောတာဘောင်းကြီးရေဘောင်းကြီးရေဆိုတာဘောင်းကြီးဘောင်းကြီးကဘာလို့ကတော့အဲ့ဒါဘယ်ကမှမင်းကဂရုကြီးကိုဘုန်းကြီးဂရုကြီးနဲ့ဘောင်းကြီးကိုဘယ်နဲ့ဘောင်းကြီးလို့ခေါ်တာတော့တွေးတယ်လေအဲ့တော့တခါတလေကျတော့အလောက်ကတမျိုးအတွေးကတမျိုးဖြစ်နေတာလောကကြီးမှာမရှိနိုင်ဘူးလားရှိနိုင်တာရှိနိုင်နေဒါကြောင့်အလုံးမရွေးပြီးတော့ပါလေအချိန်မရွေးပြီးတော့ဣရိယာပုံမရွေးထိုင်ရင်မရွေးလည်းရတယ်ရက်နေရင်မတရေလည်းရတယ်ပြီးတော့ဈေးရသွားနေရင်မရွေးလည်းရတယ်လျှောင်းဆက်နေရင်တုံးလုံးပဲလည်းလဲရင်လည်းတရားရှိမှလို့ရတယ်ဣရိယာပုံမရွေးပါဘူးနံပါတ်၄ကပါလေခွေအလုံးမကြီးနောက်ဝေဆုံးဒီကြီးကြီးနဲ့ဆွနေတာပါဒီကြီးကြီးနဲ့ဆွနေတယ်ဒီကြီးကြီးနဲ့ဆွနေတယ်ရေချုံနေရေချုံနေတယ်ရေချုံနေတယ်ရေချုံနေတယ်မျက်နှာတက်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 နေတယ်ရှင်ရရဲ့ဒါကတော့ကလေးကလားလုံးလေးတွေပါကလေးပုံသနာကသာပြီးတာပဲဒါလေးတွေလုံးဆိုင်ရတာအဲ့ဒါဥပဒနာမှမဟုတ်တာတို့ရေစကားတော့များမပြောချင်လူတိုင်းလူတိုင်းသိတယ်ဆိုရင်တကယ်လည်းလူတိုင်းတို့တို့သိတာများလားမသိတာများလားအချို့ဆိုရင်ဒီမကောင်းမှုသင်ရတော့ကြတယ်ဆရာဘုရားဒီနေ့ဘာရင်းနဲ့စားတယ်ဆိုသိတော့ဟုတ်လားအလားမဖြစ်တယ်ဘုရားသိတာအေးဟိုလေဘာရင်းချက်လေဆိုတော့အဲ့ဒါဟိုအဲအဲ့ဒါဘာရောက်နေရတယ်ဆိုတော့ကတော့တတိပဋ္ဌာန်ပြီတော်တော်ဘာမသိဘူးတတိပဋ္ဌာန်ပြီပါအဲ့တော့လေတို့ကအတတ်နိုင်ဆုံးတတိလေးနဲ့နေ
ဟုတ်လားတတိပဲတယ်ဆိုတာတတိလေးနဲ့နေတဲ့အလေးချိန်မှာတော့ကဲရှေ့စာကြောင်းလေးရောင်းတော့တော့ရအောင်ရသေးလားရပါပါဘုရားဆန္ဒပြေရပါပါကုလားဆိုအင်းရောင်းလို့ရှိအောင်ပြင်ရပါဘုန်းဘုန်းကြီးကြောက်တဲ့ငါဖုံးပိတ်ထားတယ်သူစိတ်နဲ့ကိုယ်ကြီးကလာမသိဘူးသူတို့တိတိကျကျလာတော့သူတို့တိတိကျကျလာပါတယ်ဆိုင်ဆောင်အင်းရောင်းလို့ရှိရမှာပေါ့ဒီလေးအင်းရောင်းမချောက်ပါဘူးတွေ့တယ်ကဲဘုန်းကြီးတို့လောကကြာသိမသိတော့ဘယ်လိုရမ်းမှန်းပြောရအောင်ဘယ်သိကတကယ်မသိရဘူးဘယ်သိကြချောင်းဆက်ကနားရရဘုန်းကြီးဝင်ဘယ်သိရလူလောကအိမ်ကြီးနေဖို့မနေဘူးတွေ့ချင်တယ်အိမ်ကြီးလုံးလို့တရားရှိမှရတာမကောင်းတော့ပါဘူးကိစ္စအိမ်ကြီးလုံးလို့တရားရှိမှရတာမကောင်းတော့ပါဘူးကိုယ်ဒီကိုသင်ရမယ်ဆာရောက်ပါပြီ။ဒါနဲ့ဒေသံခိုင်းမဲ့တာလို့နေမဲ့နိုင်ကိုကြည့်ကြည့်ပြီးတော့ဟောသိချင်တော့ရောက်နေပါတော့လားဆိုပြီးတော့အပြင်းကိုမိတ်တော်ပြီးတဲ့ဒီကြီးကြီးစာကြီးရဲ့ဘုန်းကြီးကနိုင်ယောဂီတွေနဲ့လာကြည့်ပြီးရေးထားတာ။တော့တော်တော်မကောင်းတဲ့ဘုန်းကြီးတော့စစ်စစ်ဆက်လိုက်တော့အင်းအပြင်းနဲ့တော့ဒီမဟာဘိတ်ဆက်ပြီးတော့ပါလိကြာကျုံတော့ပါလိဝိရတော့သင်ရပဲခြေကပါဘောင်းလိုက်ဆိုင်ကြာတော့ရင်တော့မှတည်းရှိရပါမယ်ဝိရဘုဂောရှင်မဝိရဘုဂောကျောင်းမှာနိုင်လို့လားဝိရဘုဂောမှာတည်းရပြီးတော့ရှင်ကဒေနုအေးလေးကိုသဝါဆူဆိုင်လိုက်ပါဦးဘုရားသခင်ဒေတော်တည်ရင်ဘယ်ဆန်းလာပါလိမ့်မယ်ဘုရားရှင်လားဘောဂီစင်မပြေသေးဘူးဆိုရင်တော့ရေရောင်ဓာတ်ရောင်ဒီရောင်ကိုသိခါကြံယူဆိုင်ပြီးတော့ခဏလေးတော့ကြည့်ပါဦးဘုရားရှင်လားဒီအေးနဲ့မျက်နှာပြစ်လိုက်ပါဦးအားလုံးလုံပြီးတော့မှမရသေးတော့ဘူးဆိုရင်ရေရောင်းတဲ့ဣရိယာပုနေပဲတရားဆွရရမယ်ခြင်းကိုသတ်ပါပါပြီ။ဒါကြောင့်ရေရောင်းပြီးတော့ကမ္မဋ္ဌာန်းတရားကိုဆက်လက်ရှုပါပါ။ကမ္မဋ္ဌာန်းရှုပါလိမ့်မယ်ပဲအိမ့်ကျော်နိုင်ပါသည်။ကမ္မဋ္ဌာန်းတရားရှုပါတဲ့အိမ့်မဲ့ရင်မဲ့နိုင်ပါသည်။ဘယ်ဝိလားဆိုတော့ဒါတော့သင်တို့ဧရဒန်ဒီကေသက်ကနိဗ္ဗာန်မှာသီလမေရဝိရောဒိယတုတ်တယ်ဆိုတာရှိတယ်။အဲ့ချိန်နိုင်ကြီးလာရင်မအဲ့ချိန်အောင်မနိုင်ကြီးအောင်လို့ပယ်ဖြောင်းခြင်းအကြောင်းတရား9ပါးဆိုရှိတယ်။9ပါးလေ။အဲ့ဒါကိုဒီမှာလို့ပြန်ရေးထားတာ။ဘာလို့လဲကြာမှာဘုံဘုံပြန်ပြန်နေတာလေးရှိပြီးတော့ကြုံပြီးတော့လူငယ်တွေလေးကလေးတွေအတန်းကြောင့်တက်နေတဲ့တားလေးတွေကစာကျက်လို့ရှိနေတယ်။အင်းငယ်လာရင်အငိုင်းအောင်လို့လုပ်တယ်။အဲ့လိုလုပ်တယ်ဒီ9နည်းရှိတာနော်။ကျောင်းတော်မကြည့်တာမင်းသားတက်တာမြမတေယျရှူတာရှူဆိုင်လေးကိုပြင်းပြင်းထန်ထန်ရှူလိုက်ရှိလိုက်တာပြီးတော့ဈေးညံလျှောက်တာပြီးတော့အာရကမဏ္ဍိကာကအင်းအောင်ကိုကြည့်ပေးကြည့်ပေးတာအဲ့ဒါဒီဘက်တွေကိုလို့ဆွဲရတာလို့ဆွဲရတာအဲဆွဲလို့မမြဲပေါ့ဆက်ဆက်ရရတာပေါ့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 နဲ့ကိုတက်တလုံးမှာကိုစိတ်အနာဆုံးသူ့ကိုသဘောထားပြီးကိုပေါ့ဝါးပါရပါရပဲပဲအဲ့ဘာညာညညာတင်ရလို့ရှိရင်ကိုယ်ပိုင်ကြရတာဆိုတော့ညနာမစားနိုင်အောင်တော့ဒီလိုနဲ့ညနာမနက်အာရုံတက်ပါလေစားမယ်နော်အဲ့ဒါကြလို့ရှိရင်တရားထိုင်အိမ်ကတရားထိုင်တရားလည်းလို့အိတ်ချင်လာပြီဆိုရင်အဲ့ဒါညနာကလေးတက်ကြည့်ညလုံးလည်းပုတ်ကြည့်မရဘူးဆိုရင်ဒီလိုလေးဆွဲကြည့်ပြပါလေးအောင်ပြောလေးကြည့်ဓာရီပါလေးစောင့်ကြည့်ဘယ်လိုမှမရဘူးဆိုရင်တတလုံးတတတရားလုံးကကိုယ်စိတ်နာတဲ့ကောင်းမတဲ့ကောင်ကဂရန်သားချီရတယ်သဘောထားကိုပေါ့ပေါ့ပေးပြညာကြံလို့ရိုက်ဖို့နော်အဲ့လိုရိုက်လို့မရတော့ဘူးပါရင်လည်းအရေကိုစုတ်သားအဲ့ဒါတော့အစ်ကြီးတို့ပဲဆိုရင်တော့လေတရားအမှတ်လေးနဲ့ပဲအိတ်လိုက်ပါတော့တဲ့အိမ်မဲခဲမှာတောင်းမှပဲငါတရားမှတ်နေတယ်လို့အိမ်မဲမှတ်နေပါစီအဲ့ဒါကမှတရားကိုဆွဲတယ်အလုပ်ပါဘုရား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 ဘ
ခုမှသင်ကြတာစာကြောင်း၆ကြောင်းပဲပြီးပြီနော်အဲ့လိုသင်တာသင်ပြီးပြီတရားကြောင်းရဆိုအဲ့လိုကြည့်ရမှာစည်စည်ဆက်ဆက်သင်ရချာပတ်ပတ်နဲ့ရေးရေးလေးလေးခရီးစည်းတွင်းကြအဲ့လိုတိမှပြလေလမ်းလျှောက်တဲ့အခါမှာဘယ်နှမှာပတ်ကပတ်နဲ့ရှိတယ်ဘယ်နှမှာကျင်းရှိတယ်ဘယ်နှမှာကြိုက်ရှိတယ်ဘယ်နှမှာဂလိုက်ရှိတယ်တယ်မတိုင်မှာပတ်ချက်ဘလောက်ပေးရမှာဘယ်ဟိုတယ်မှာတည့်ရမှာဘယ်သူနဲ့ပေါ့ပါသေးလို့တည်တည်ချာချာတိပြီးတော့ကျွမ်းပြီးတော့တက်ပြီးတော့နှက်ပြီးတော့သွားရင်ဘယ်လိုလဲရှော့ကနေရပေါ့မှန်ပါဗျာဟုတ်လားအဲ့တော့ဘယ်နေရာမှာဆိုသူတော်ကောင်းတို့ပညာဆိုတာတို့ပါလေနေရာတိုင်းနေရာတိုင်းနိုင်ငံတိုင်းနိုင်ငံတိုင်းဈေးသားဆိုတဲ့ဈေးသားဆိုတဲ့လူတိုင်းလူတိုင်းဘဝတိုင်းဘဝတိုင်းမှာပညာတော်တဲ့လူပါပညာတတ်တဲ့လူပါထိတ်တန်းကိုရှောက်သွားတာပါအဲ့ဒါကြောင့်တရားရှိမှတ်တဲ့ခါကာလမှာလည်းပဲတရားရှိမှတ်တဲ့ညာတာပြင်ညာတော့ခေါ်ရတယ်တရားနဲ့ပတ်သက်တဲ့အသိဉာဏ်ကိုကြိုတင်ပြီးတော့လေ့ကျင့်သိအောင်လုပ်ထားတဲ့အသိဉာဏ်ညာတာပြင်ညာကြီးမားတဲ့လူဟာဉာဏ်ရင်းကျက်တာညာတာပြိပါကလို့ခေါ်တယ်ဉာဏ်ရင်းကျက်တာတွေ့ပါတယ်ဟုတ်လားမှန်ပါဗျာဒါတချို့ကပြောတယ်ဟေးစာသိကျက်တဲ့လူတွေရည်တာမလားနေတရားတော်လို့ရင်စာခံနေလို့ဉာဏ်မတက်ဘူးလေမဟုတ်ပါဘူးစာတတ်တဲ့ဘုန်းကြီးတွေကတစ်ပုံစုံတစ်ပုံစုံသုံးပုံသုံးပုံသောဘုန်းကြီးအဲ့ဒါကိုဒီဟာကဒီပါဠိတက္ကရာဒီကံနဲ့ဒီတရားနဲ့ကိုက်ရလားတော့သုံးသပ်နေတာနဲ့ဆုံးဖြတ်နေတာနဲ့ကြာတတ်တယ်လို့ပြောကောင်းပြောနိုင်တယ်အဲ့ဒီညာတပရိညာလို့ခေါ်ရတယ်တိသတိရတဲ့ခန္ဓာ၅ပါးအာယတန၃၂ပါးဓာတ်၃၈ပါးသစ္စာ၄ပါးပဋိစ္စသမုပ္ပါဒ်အင်္ဂါလေးအစရှိနေအဲ့ဒါလေးကိုသိသိချင်းချင်းသိနားလည်ပြီးအခုလိုရှုနေမနေပွားနေညာနေရှိမှပွားများနေတွေကိုသိသိချင်းချင်းစိတ်တရားသိပြီးတော့မှတကယ်ရှိမှရင်အဲ့ဒီမြန်မြန်ရောက်တာပေါ့မှန်ပါပါပြီးတော့ရှောရှောရှူရှူနဲ့ရောက်တာပေါ့အဲ့ဒါကိုရှင်းသူတော်ကောင်းကြီးကပြောတယ်လွယ်ကူစွာလျှင်မြန်စွာပြောစမ်းပါလေပါလေလွယ်ကူစွာလျှင်မြန်စွာပါဠိတော်ခိက္ခာပရိပေခိက္ခာပရိပဒာဒုက္ခပရိပဒာခိက္ခာတန်ညာလို့ခေါ်ဒုက္ခပရိပရာတရားကျင့်ရတဲ့အခါမှာလည်းချမ်းမြမ်းသာသာကျင့်ရတယ်။ခိဗ္ဗာပညာအသိဉာဏ်ရတဲ့အခါမှာလည်းလျင်မြင်မြင်ရတယ်။ဟုတ်လား။လွယ်ကူသောအကျင့်လျင်မြန်သောအသိဉာဏ်တို့ဖြင့်ဆိုတာအဲ့ဒါပေါ့။သမိုင်းကားပြောတော့။ဒါကြောင့်မလို့တစ်ဖက်ကလည်းတရားကိုတကယ်လက်ကျင့်ရမှာမှန်တယ်လို့တရားရှိမှပေါင်းများရမှာမှန်တယ်လို့တစ်ဖက်ကလည်းပဲတရားနဲ့ပတ်သက်တဲ့အသိဉာဏ်ရဲ့ဉာဏ်ဉာဏ်ကိုငြင်းချက်အောင်ဉာဏ်ပရိပါကသုဒ္ဓမယပညာစေတမယပညာလေ့ကျင့်ထားအဲ့ဒါမှပြီးတော့ဘာဝနာပညာလို့ရှိတယ်ဘာဝနာမယပညာသုဒ္ဓမယပညာဆိုတဲ့အကျမ်းတွေကိုလည်းများအောင်လို့စေတမယဆိုတဲ့ဉာဏ်စီစဉ်းစားတွေးကောမျှော်မြင်တဲ့ပညာကိုလည်းကြည့်အောင်လို့အဲ့ဒီသုဒ္ဓမယနဲ့စေတမယနှစ်ပါးကနေဉာဏ်ရင့်သွားရင်ဘာဝနာမယပညာကိုလွယ်လွယ်တက်သွားနိုင်တယ်သမိုင်းရတယ်ဘာလို့ဒါကြောင့်မလို့တရားများများနာဖို့လိုတယ်ဆိုတာပြောတာဟုတ်လားလက်ချာတီချင်းဆိုလက်ချာရဲ့တရားပြတင်ပြီးတက်ဆုံးနဲ့စနေတရားပြပြီးတယ်ဒီလိုခေါ်ပါတယ်ဒါအချိန်များများ9ရက်ကြာဒီတစ်နေ့ကို4ချိန်လောက်4ချိန်လောက်9ရက်လောက်ပို့ချပါအဲ့ဒါမှမာတိပ္ပဆန္ဒတုတ်တော်ကြီးအခုလုံးကိုဩဖယားရဲ့တရားဆိုတာဒါပါလားလို့အဲ့ဒီတော့မှတိမှအခုမှကိုးကြောင်းပဲရှိသေးတာတင်းလို့လည်းလုံရောအပြန်လေးပြန်ကြောင်းကောင်းပါလားနော်ပြန်တော့ပြန်တော့ဒါလည်းမောလာပြီပြန်တော့ဒါတော်နှလုံးပြောပြောသလိုကောင်ပေါ့တော့တသပတ်ဆိုပါတော့ကြောင့်တုံမေသိတို့တရွေသည်ကုသလေသူဓမ္မေသူကုသရတရားတရားမှန်များလို့လည်းအမမာဒိဋ္ဌမမေမလျောမပေါ်မစားကောင်းမြတ်တဲ့သတိတရားတွေနဲ့ဓမ္မာဒိဋ္ဌသမ္မာဒိယတာကိုဒီကောင်ကဒီပြေသောအမျိုးလာတော်မူနိုင်ရပါစေကောင်းသတိသာဓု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 အာယောနုရေပုဂ္ဂိုလ်၏နေကံနုရေပုဂ္ဂိုလ်၏ဇဝနုရေပုဂ္ဂိုလ်၏ဇောယိနုရေပုဂ္ဂိုလ်၏ယေသနုရေပုဂ္ဂိုလ်၏ဟိနုရေပုဂ္ဂိုလ်၏အတေငယ်နုရေပုဂ္ဂိုလ်၏သောနုရေပုဂ္ဂိုလ်၏ကြောင့်နုရေပုဂ္ဂိုလ်၏ဇေနုရေပုဂ္ဂိုလ်၏ကျန်သာနုရေပုဂ္ဂိုလ်၏ဝေယဝဇ္ဇဆောင်ရွက်ကြတဲ့ဘုံဘုံရဲ့ကြောင်းသား၏ပြမကလာပြီးဝေယဝဇ္ဇဖြန့်ဆောင်ကြတဲ့ပုဂ္ဂိုလ်၏ဒါရောဝေယဝဇ္ဇတရားအမထုံနိုင်တဲ့အပ္ပတိကြရည်ပဲကျမ်းမှာတန်ဆောင်းတဲ့လူငယ်လူရွယ်တွေရှိပါကပြည်သူတွေ
ပေါ်ပေါ်ဒီ50 50လောက်ရဲ့အတွင်းလာပေါ်ခဲတဲ့ပြီးခဲ့တဲ့ဘက်ကဓမ္မကြီးရောက်တာဟိုရဝတ်သာလို့ရှိလို့ဆက်တန်းတန်းလေး94ကြီးဒီနောက်တော့ဒါပေမဲ့ပြီးခဲ့တဲ့ဘက်ကလည်းတရားဝင်ခဲ့တာပါဗျာဓမ္မကြီးမလာပါနဲ့ဟုတ်ဘိုးလေးတွေတော့ကြိုးပြန်းတော့မဟုတ်ပါဘူးရတယ်ဆုံးမကြောက်အောင်ပါပဲဆိုတော့ရပါတယ်ဗျာဒီလိုပဲပြင်းလေးတရွှေရွှေနေတော့ဒုက္ခလေကွာအဲ့တော့ဒီလိုကျမ်းမှသန်ဆုံးတဲ့ဘောပေါ်လေးအဲ့ဒါတရားမဝင်နိုင်တဲ့ဘက်ဒီအလတ်တဲ့ဘက်ကြီးဝေယဝဇ္ဇဆောင်းရုပ်တစ်ဘက်တိုင်းတစ်ဘက်တိုင်းကပြည်သူကြီးဆေးရောက်လို့ပါတယ်အဲ့ဒါငနက်ကနေခေါ်နေတော့ဆေးရောက်လို့ရှောက်တရားရောက်လာဆိုကြ9ရောက်လို့ရှောက်10ရောက်လို့လာပြည့်တူပါများနော်အဲ့တော့ဘုရားဝဇ္ဇသာမန်တဲ့ပုဂ္ဂိုလ်တွေကများပါလေပြင်းပြင်းရရှာပါလေမိုးလင်းကမိုးချုပ်သူတို့ကလည်းချက်ချာပြုတ်ချာလုံးချာခိုင်းချာသုံးသိန်းချဆဲချာပြင်းပြင်းရရှာပါလေဘုရားဝဇ္ဇပုဂ္ဂိုလ်တွေကလည်းကျေးဇူးတင်ပါလေကျောင်းထဲမှာရေဘုံဘုံရဲ့တားကြောင်းသားလေးတွေဘုရားသခင်မတန်ဒီခေါင်းရဲဘလောက်လူတွေကတဏီကုန်တဏီခိုင်းညာလဲမိုးချုပ်တဲ့အထိတို့ကများသာသာရရစီပြောင်းလို့ကြရရှာလေဘုရားသနာလည်းသနာပါလေသာသနာပြုလို့ပဲခေလဲခေနဲ့အားလဲအနာလဲခိုင်းလဲခိုင်းလဲခိုင်းရမှာမရှိတာ၊ဒီအရပဲရှိတာပေါ့နော်။တောင်မကျောင်းမှာ10ရောက်15ရောက်လောက်ရှိတော့ဒီကလေးအားလုံးလူသမားတွေနဲ့ပေါင်းပြီးတော့ဆက်လိုက်ရအဆင်ပြေအောင်ဆောင်ရွက်ရတာ။အဲဆုံးမရဟောသားကြောင့်သုမီတိတို့လည်းအဲကျမ်းမာတန်ဆောင်းနဲ့ရေရဲပုံကိုရှိလို့ရှိတယ်။တပတ်ကို10ရောက်လောက်ဆင်းရောက်တော့ဘုရားဝဇ္ဇာနာဆောင်ရွက်ကြဖို့လည်းတရားမထိုင်တဲ့ဘက်တွေရှိနေတယ်။ဖြစ်ပေါ်ပါလေ။အဲ့တော့ခုဆောင်ရွက်ပြီးတော့85လေးရေမလာနိုင်တော့50ဆယ်လို့မလာနိုင်နော်50ဆယ်လို့ကြောက်သွေးရှိတော့မရှိမလာနိုင်အလုံးလုံးကိုခေါ်ပါလေကမ္ဘာတကယ်အုံနာဂျိုးပဲရွတ်သွားနေတာဒုက္ခပါပဲနော်အဲ့လိုဖြစ်အဲ့တော့အဲ့ဒီအကုန်လုံးပေါင်းစုရကောင်းတော့တည့်ရဖြစ်ပါစေလို့ရတယ်ဆင်းရဲခြင်းပါတယ်အိန္ဒိယသမားဆိုရင်ဘာတွေဖြစ်ကုန်တော့လဲဆုံးသက်ပါလေပေါင်းစုပြုပေးကြတော့ဟိုတရားဟောတရားပြဘုရားရှင်ဘုရားရတဲ့ပုဂ္ဂိုလ်တွေကသာအလုံးစုံပုဂ္ဂိုလ်ကြီးကုသကောင်းမှုတွေတတ္တဝဝိညာဉ်တွေကမေတ္တာပို့သာပဏ္ဍပေးဝေရင်သိရပါသို့ဆိုရသေယောပိယမြတ်ဘုံညာသာသံဃာမေတိသေမေတိသေစေတိထောက်သာသာလနာပြုပုဂ္ဂိုလ်များများဖြစ်နိုင်ကြပါစေ။